ဒီနေ့2018ခုဖေဖော်ဝါရီလ23ရက်ဖြစ်ပါတယ်။ဒါတတိယမြောက်နေ့ဖြစ်နေ။ဇလတ်တော်နေပြီးတော့တရားသမားကိုဖြန့်ချိပေးနေတာဖြစ်ပါတယ်။ဒါကျုပ်တို့ရဲ့အရိယာဓမ္မဓမ္မကအရေးပုစုတွေတားထောင်ကြဖို့ပိုင်ဆိုင်ရအတွက်သူလည်းပြောချင်တာလေးတစ်ခုရှိပြီးကလားဒီတရားဝဲလေးကိုအဆောင်တလင်းနဲ့ကျင်းပလိုက်တာဖြစ်ပါတယ်။အဲဒီတရားလေးကိုအထူးပြောချင်တာတစ်ခုကပါလဲလို့ဆိုရင်ဒါတရားဆိုတာသဘာဝမဟုတ်ဘူးလို့ဆိုရဟာဘူးအဓိကပြောချင်တာပါပဲ။သဘာဝဆိုတာသူ့မှာသူဖြစ်ပြနေတဲ့ဖြစ်ရပြရတယ်ပါဥမာတို့ကမနေ့ကလည်းပြောခဲ့ပါပြီဒီနေ့ကလည်းပြောခဲ့ပါပြီဒီမာဝတိလာအပိုင်းဆိုင်ရာရဲ့ချိုးပေါက်ကြတဲ့ကျူးလွန်ရတဲ့ဆိုတာအဲ့ဒါသဘာဝတည်းပဲအဲ့ဒါလိုပဲသဘာဝတည်းဆိုတော့အဲ့ဒီသဘာဝတည်းကိုဒါသူများတဲ့တတ်ကြတယ်လို့သူများဥစ္စာခိုးကြတယ်လို့ဆိုတာတွေကိုမလုပ်ကြဘူးပြောရတယ်လို့ဆိုတာဘာနဲ့ပြောမှာလဲသူလုပ်ကြရှိလို့မဟုတ်လုပ်နေကြတာသဘာဝမလုပ်ကြတဲ့လူပြောတာဘာနဲ့ပြောမှာလို့ဆိုအကြောင်းပြောက်ပြောက်ပြောက်တာမနေ့ကပြောခဲ့ပါတယ်ဘယ်လိုပြောခဲ့တယ်လဲလို့ဆိုတော့ဒါလူတွေရဲ့အချို့ချာအာနာကိုရထားတဲ့သူတွေကနေတော့ဒီလူအချို့ချာလို့ပြောရတယ်လူအခွဲစည်းရဲ့စီတံကလနာကိုထိကြောင်းပေးတဲ့အခွဲစည်းကိုအပ်ထားတယ်။အဲ့ဒီဘက်ကနေပြီးတော့နှိတ်ကွတ်တယ်။တကယ်လို့များဒီလူအချုပ်ချဖြစ်တဲ့ဒီခုနသဘာဝမဟုတ်တဲ့လူအခွဲစည်းကျေပြတ်သွားမှုကကွယ်တဲ့အနေအထားမျိုးနဲ့အဲထိကြောင်းထားတယ်ဒီတရားကိုဟုတ်ရလားချိုးပေါက်ကြတဲ့သူဆိုလို့ရှိရင်ဟုတ်ကဲ့ဒါနှိတ်ကိုကြတယ်နှိတ်ကိုပြင်မဲ့လည်းမနေ့ကပြောခဲ့တယ်မရဘူးလူတွေကဒီလိုမျိုးမနိုင်ပါဘူးပြောမစင်တော့လူတွေကြီးမှာဖြစ်နေတယ်ဖြစ်ရတာလူတွေကတစုံတစ်ခုကိုအဲလှုပ်ဆောင်ပြီးဆိုရင်လှုပ်ဆောင်ပြီးရင်သူတို့ကိုယ်ထဲမှာလှုပ်ဆောင်တဲ့မျိုးစေ့တစ်ခုပိစားတခုတို့ဒီမှာဂိမ်းပြီးကြံနေပါလေလို့ဒါကိုပြောရဲ။အဲ့ဒါလို့ဆိုတော့အဲ့ဒီဗီဇရှိနေရင်ဒီဗီဇကိုအပင်ပေါက်ရတော့အောင်အခြေအနေတရားရကျုံးလာပြီလို့ဆိုလို့ရှိရင်အဲ့ဒီဗီဇအပင်ပေါက်ပါပါပဲ။အဲ့ဒီအပင်ပေါက်တာကိုမပေါက်အောင်ဒီခဏအချို့ရမရနေတော့ဒါလည်းမရပါဘူး။ပင်ပေါက်တာကိုပေါက်ဒါလို့မရတာမှာပဲဒီပေါက်လာတဲ့ပင်ကလည်းပဲနောက်ထပ်အဲ့ဒီဗီဇနဲ့တူတဲ့ဗီဇကိုဖြစ်စေတဲ့အတီးမျိုးသိမှာပါပဲအဲ့ဒီဒီလည်းမသိအောင်မတတ်နိုင်ပါဘူးအဲမတတ်နိုင်တဲ့အခါကျတော့လည်းပဲအဲ့ဒီအတီးတွေကနေပြီးတော့နောက်ထပ်အဲ့ဒီဗီဇတွေပြန်ပြန်တွေ့ပြဆက်ကြပါမှာပဲဒီလိုပြောမှဆိုရင်တော့လူမဒီလူအခွဲအစည်းကိုကြေကွဲစေနိုင်တဲ့အကျင့်သိက္ခာကိုလူဗီဇာထဲမှာရောက်ပြီးနေတာဆိုတော့အဲ့ဒါကိုမဖြစ်ပွားစေခြင်းဘူးဆိုပြီးတကလားနှိတ်ကွရင်လည်းပဲနှိတ်ကွတော့ပဲရပါပါပဲအဲမတိအောင်လုပ်ကြမှာပဲနှိတ်ကွတယ်ဆိုရင်နှိတ်ကွမခံအောင်နှိတ်ကွတဲ့လူတွေမတိအောင်တို့လုပ်ကြပါပါပဲအဲ့လိုဖြစ်တဲ့အတွက်ဒီအချုပ်ချာအာဏာကိုအနှင်းခံထားတဲ့သူတွေကနေပြီးတော့ဒီအချုပ်ချာအာဏာကိုလုံခြုံကြတဲ့သူတွေကိုအဲဘယ်တော့မှနှိတ်ကွပြီမလို့အောင်မြင်ပါဘူးလို့ဒီလိုပြောရမှာအောင်မြင်ပေမဲ့မနှိတ်ကွဖဲနဲ့ဒီတိုင်းတိုင်းလွတ်ထားတာမျိုးတော့မတော့ကြမ်းတော့ဘူးပေါ့လေအဲ့လိုနဲ့ပဲအဲဒီလိုနဲ့တော့ဒီအချုပ်ချာအာဏာမမြဲနိုင်ဘူးဆိုပြီးအချုပ်ချာအာဏာမြဲအောင်ပဲကြံရပြန်ပါလေအဲ့ဒါကြံတာတော့ပါလေလို့ရှင်တော့နောက်ဘဝပါပဲမှန်ပါ
โอชีบวยตะนี่ဖြစ်တယ်လူရင်ချင်းမှုရဲ့အစာပိုင်းလောက်စီဒုက္ခတွေကအင်းချင်းနိုင်ငံမှာတော့ဘဝပန်းပြီးထားတာကိုကျွတ်တို့ဖတ်ခဲ့ရတယ်လို့ဆိုတဲ့အကြောင်းမလေးရပဲပြောခဲ့ပါတယ်အဲသူတို့တော့ဘဝပန်းပြီးတယ်တော့ဘဝပန်းပြီးတော့ကြောက်စရာကောင်းတော့အောင်ဒါမြေကြီးရဲ့အောက်ထဲမှာစားစရာလည်းမရှိတော့စရာလည်းမရှိဘာမှမြင်ရတယ်ဆိုတာလည်းမရှိတဲ့အဆင်းဆိုတာလည်းမရှိပဲ။အဲဒါလိုနေနေရတဲ့အဖြစ်မျိုးဒါသူတို့ဖန်တီးလိုက်ပါတယ်။ဖန်တီးပြီးလူတွေကိုအဲ့ဒီကြီးကိုရောက်မယ်။လူတွေဟာမဟုတ်ကဟုတ်ကအလုပ်တွေကိုလုပ်ပြီးသွားပြီးဆိုရင်တော့အဲ့ဒီကြီးရောက်မယ်လို့ဆိုတဲ့အကြောင်းကိုဒါသူတို့ပြောပြကြပါတယ်။ဒါဘာဖြစ်လို့ပြောပြတာလဲလို့ဆိုရင်တော့ဘဝဘာဖြစ်လို့ဖန်တီးရတာလဲလို့ဆိုလို့ရှိရင်လူတွေကလူအချုပ်ချာကိုဖောက်ဖျက်ကြတာပါလူတွေထင်းလို့မနိုင်ပါလို့လို့လူတွေရဲ့အချုပ်ချာအာဏာနဲ့ထင်းလို့မနိုင်တဲ့အတွက်အဲဒါလိုလုပ်တာပါအဲတော့ဒီတော့ဘဝလို့ဆိုတဲ့အရာကအဲဒါတော့ဒီရမနေပဲနဲ့ဒီထက်ဒီဘက်ခက်ထဲကိုရောက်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 လာတဲ့အခါကျတော့ဆန်းဆန်းပြားပြားကိုပဲဒီတော့ဘဝအဖြစ်ကလေးကိုဘာသာတိုင်းဘာသာတိုင်းကနေပြောပြန်ပြီးလာကြပါလေ။ဥပမာဘာသာတိုင်းဘာသာတိုင်းဆိုတာကျွတ်တို့သိကြပြပဲပြောပါမှာပေါ့။အကုန်လုံးရတော့ကျွတ်တို့ပဲသိမှာပေါ့။ဟိန္ဒူဘာသာ။ဟိန္ဒူဘာသာလည်းပဲနောင်ဘွားကိုကြောက်လောက်အောင်နဲ့မမောလောက်အောင်ဗန္ဒီချက်တွေကိုတို့ဗန္ဒီပြပါလား။အဲဒီနောက်ကဟိဘရူးဘာသာ။နေလုံခဲ့တဲ့3000လောက်ကပေါ်ခဲ့တဲ့ဟိဘရူးဘာသာ။ဟိန္ဒူဘာသာကတော့နေနာတော်လောက်ကပေါ်ခဲ့တယ်ပြောတယ်။အဲဒီကလည်းပဲကြောက်လောက်အောင်ရောမဲ့မောလောက်အောင်ရောပြောပါလေကြောက်လောက်အောင်ဆိုတာကတော့မင်းတို့တကယ်လို့များမဟုတ်ကဟုတ်ကလုပ်တယ်လို့ဆိုရတော့အဲ့ဒီလူအချုပ်ချာတွေကိုဖျက်ဆီးတဲ့အနေအထားမျိုးမင်းတို့ဖြစ်လို့လို့ရှင်းတာတော့တော့ဘဝကြရဲ့လုံးဝမင်းတို့ပျောက်သွားစရာအဲ့ဒီမျိုးလူကြောက်စရာပြောပါလေမဲ့မောစရာဖြစ်နေတာလည်းပဲတကယ်မဲ့မောလောက်ပြောပါလေအဲဘယ်လိုမောစရာပြောလို့ဆိုငါနေနေတဲ့ကောင်းကင်ဘုံကိုမင်းတို့ခေါ်သွားမယ်အဲ့ဒီကောင်းကင်ဘုံမှာဘာမှမူစရာမရှိတော့ဘူးဖျားရနာရဆိုတာမျိုးလည်းမရှိတော့ဘူးအိုရာသေးရဆိုတာလည်းမရှိတော့ဘူးစားစရာတောက်စရာဆိုတာလည်းမပူစရာမရှိတော့ဘူးလို့လျောက်ရောက်ပဲစားစရာတောက်စရာတွေကလာနေတယ်လို့ဆိုတာမျိုးလို့တဲ့အဲပြောကြပါလားအဲ့တော့ပြောလို့ဆိုရင်တော့ဒီနောင်ဘဝလို့ဆိုတဲ့အရာပြေလို့ဆက်ပေါ်တယ်လို့ကျွတ်တော့အခုလက်ငင်းတော့ဘွားကိုခံယူနေကြတယ်သူတွေအနေနဲ့မသိနိုင်ကြပါဘူး။အဲဒီလိုသမိုင်းကိုလိုက်လိုက်ရင်တော့တော့ဘွားဆိုရရာပေကနေဆက်ပေါ်လာတယ်ဆိုတာထင်တော့စိတ်မြစ်ပါတော့ကျွတ်တို့သိလို့ရပါတယ်ပေါ့။အဲဘယ်လိုအနေဆက်ပေါ်လာလဲဆိုတော့စောင်းဝဲကပြောတဲ့အတိုင်းပဲလူအချုပ်ချာပေါ်လာတယ်။ပထမဆုံးလူရည်ချင်းမျိုးစားတာလူအချုပ်ချာပေါ်လာပြီးတဲ့နောက်ပိုင်းကျတော့အဲ့ဒီအချုပ်ချာကိုထိကြောင်းနဲ့အချုပ်ချာအာနာပိုင်လိုက်သူဆိုတာရှိလာတယ်။အဲ့ဒီသူကနေပြီးတော့လူအဖွဲ့စီမပြည့်စည်ရလေအောင်ဆိုပြီးတော့လူအချုပ်ချာကိုထိမှတယ်။ထိလို့မနိုင်ရနေပြီးတော့နောက်ဘဝဆိုတာကိုဖန်တီးကြပါတယ်။ဒါလေးကိုဘုရားတို့အသေးတဲ့နှလုံးနဲ့အထိတတ်တတ်မှမှဆွဲမြဲတော့သိစီချင်ပါတယ်ဗျာ။ဒါပြောမစင်တော့အထောက်မဲ့အထားမဲ့ပြောတာမဟုတ်ပါဘူး။ထောက်ထားလိုက်တယ်ပြောတာဖြစ်ပါတယ်။အဲဒီလိုကနေတော့ကြတော့ဟိန္ဒူဘာသာပေါ်လာတယ်ဟုတ်တော့ဘော။အဲနည်းနည်းခက်ရေးရေးကလေးတော့ဝါခေါ်ထားရင်ခက်ရေးရေးကနေပြီးတော့ဒီတက်ကိုပြွပြွပြဲပြဲထင်ရှားလာတဲ့အနေအထားကြီးတော့ဝါတွေဖန်တီးကြလဲလုံးကြတယ်။အဲဒီလိုမျိုးလို့တော့ဝါတွေကိုဖန်တီးလာကြတာကဘာသာတရားတွေဖြစ်လာတယ်။အဲ့လိုဘာသာတရားတွေဖန်တီးလာကြတာရဲ့အောက်မှာနေရတဲ့သူတွေကြတော့လူအချုပ်ချာဆိုတာပျောက်ကြောက်ရပါလူအချုပ်ချာလို့မသိတော့ပဲအဲ့ဒီဘာသာတရားကဒါဖန်တီးတဲ့အရာလို့ဆိုတာမျိုးထိပဲကျွတ်လို့သိနေကြပါတော့ခဲ့ဒီတရားဆိုတာကိုယ်တိုင်ကိုယ်ကဘာသာတရားနေချမှတ်ပေးခဲ့တယ်ဘာသာတရားခေါင်းဆောင်ကနေချမှတ်ပေးခဲ့တဲ့တရားလို့သူတို့သိနေပါတယ်အဲ့ဒါတော့လေရိယာဥစ္စာပြောမစင်တော့မှားတာပေါ့ဒီလိုပြောမှာပေါ့နော်ရိယာဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ဒါတကယ်ပြမလာခဲ့တာကလူအဖွဲ့အစည်းကတရားလာခဲ့တယ်ဒီအဖွဲ့အစည်းကိုမပြည့်စည်ရလေအောင်ဆိုရင်
ဒီဘွယ်စည်းကိုအချုပ်ချာထားပြီးပါတော့မယ်ဆိုပြီးလူတွေစဉ်းစားကြတယ်အခုအဲ့လိုမျိုးလို့အချုပ်ချာကိုနိုင်အောင်အတွက်အချုပ်ချာအာဏာကိုတူဦးဦးကိုအပ်ပြီးကြလားဒီအချုပ်ချာအာဏာကိုဒါထိတ်ကြောင်ခိုင်းပါလေအဲ့ဒါမရတဲ့အခါဘာဘာသာတရားတွေပေါ်လာပါလေလို့ပြောပါတယ်ကြလားအဲ့တော့အဲ့ဒါလည်းပဲရှေးခါကလို့ဆိုတော့အမတ်တေဂေတာတွေနဲ့သွားရင်းလာရင်းပိုက်ဆိုင်ရာတွေအလည်းပဲဘယ်ကူတဲ့အနေအထားမျိုးလို့မဟုတ်တော့အခုနေရနေပြန်စဉ်းစားမယ်ဆိုရင်လုံးဝပေါင်ကျနေတဲ့အနေအထားမျိုးကြီးပါပဲကိုယ်မျက်စိတစ်စုံလောက်ပဲများတော့သူတို့မြင်ကြလေပါလားဒီကဲပုံမုံမို့ဆိုရင်လည်းပဲကိုယ်မျက်စိတစ်စုံလေးပဲမြင်ပါလားပေါ့ကိုယ်မျက်စိဆိုတာလည်းပဲမော်တိုင်ကြီးလေးတိုက်ရှိနေတာအခုခေတ်တည်ရတာပဲတိုင်ကြီးတစ်တိုက်ဆုံးသွားရင်မြေဆုံးတာပေါ့အဲလိုမြေဆုံးတာဆိုတာဒါအစွန်းအစွန်းဆုံးပြောလိုက်တာပါအလွန်ဆုံးပြောလိုက်တာပါတကယ်မြေဆုံးအောင်တော့လူတွေသိနိုင်မယ်အနေထားရှိပါဘာလို့လဲခြေမရှိဘူးမြေဆုံးသွားနိုင်တဲ့ခြေတော့မရှိဘူးဘယ်လိုပြောမှာပါနော်ခုခေတ်နဲ့ဆိုရင်ကတော့နားတော်မလဲခြေစရာကြီးပဲခုခေတ်ကတော့တစ်ကမ္ဘာလုံးကိုပဲဘယ်နှပတ်ပတ်မလဲလို့ဆိုတဲ့အနေထားမျိုးအထိရောက်ကြပါတယ်အဲ့တော့အဲ့ဒီတော့အဲ့ဒီတော့ကအနေထားမျိုးကဘယ်လိုမှမသိနိုင်တဲ့အနေထားဆိုတော့အဲ့လိုပဲလူအချုပ်ချာဆိုတာဘယ်လိုပေါ်လာတယ်ဆိုတာမသိနိုင်တန်ရပါဘူးအဲ့ဒီလူအချုပ်ချာကိုဘယ်လိုထိန်းရလဲအဲ့ဒီထိန်းတာမနိုင်ရနေပြီးတော့ဘာသာတရားတွေဘယ်လိုပေါ်လာတယ်လို့ဆိုတာသိနိုင်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ပါဘူးလို့သူပြောရတော့အခုကျိုးတို့တွေကတော့ကိုယ်ကောင်းကြီးကလည်းကောင်းလုံးလို့မဟုတ်ပါဘူးကိုယ်ဘုရားတိညာနေလဲထက်လွန်းလို့မဟုတ်ပါဘူးကွာကျွတ်တို့လည်းပဲတာမန်လူပါပဲလားဒါပေမဲ့ကျွတ်တို့လိုတာမန်လူတွေကဆက်လက်သဘောမျိုးလို့တယ်သူတို့သိတယ်အပိုင်ဆိုင်ရာသူတို့သိတယ်အပိုင်ဆိုင်ရာဒီကိုရေးချချွတ်ကြတာတွေကစာပေါ်စာမျက်နှာပေါ်မှာတို့ဒီမျက်နှာပေါ်မှာတို့ရောက်လာတဲ့ခါကျတော့ဟောကျွတ်တို့တွေကလောကကြီးကိုတိလို့ရလာပြီဒီလိုပြောကြကြအဲ့တော့ဒီနေ့ကတော့အလုံးစုံစကားမျိုးလို့လို့တောင်းပြောပါတယ်ဘယ်လိုပြောသလဲလို့ဆိုတော့လူဆိုတာကျွတ်တော့ဘယ်တော့မှစားရတယ်လို့မသိနိုင်ဘူးလို့ဒါအလွယ်တကူပြောရတယ်ကျွတ်တော့မဟုတ်ဘူးလူဆိုတာနေတတ်နေတမ်းတော့ပဲရှိတယ်ဟောကျွတ်တော့ပြောပြီဒါအထောက်မဲ့ထားမဲ့ပြောတာမဟုတ်ဘူးအထောက်ထားရှိရှိပြောတာစကားဆိုတာဟိုတက်သေးလို့ဆိုတော့တကယ်အထောက်ထားမဲ့တခုရှိရပါတယ်ပြောတဲ့စကားရဲ့စကားနဲ့ပါအဲ့လိုမျိုးလိုစကားရဲ့စကားနဲ့ပါတက်တည်းဆိုလို့ပြစရာဘာမှမရှိဘဲနဲ့ပြောတဲ့စကားဟာစကားမဟုတ်တဲ့စကားပါလားဒါလည်းပဲပြီးကြတော့လည်းပြောခဲ့ပါပြီအဲခုနကတော့ပြောစကားကိုပြန်ဆက်ပါမယ်ဘာသာတရားတွေပေါ်လာတာဖြစ်အဲ့ဒီနည်းကတော့မှာပဲဆိုတော့နောက်ဗုဒ္ဓရဲ့ဘာသာတရားပေါ်လာလေးကိုပြောမယ်ဗုဒ္ဓရဲ့ဘာသာတရားလည်းပဲလောကကြီးရဲ့အချုပ်ချာကိုသိလို့တော့မဟုတ်တော့ပါဘူးသူ့လက်အောက်မှာရှိနေတဲ့လူတွေရဲ့အဖန်ဖန်လူမှုအချုပ်ချာတွေကိုကျွလွန်နေကြတာတွေကိုမငြိမ့်သက်နိုင်ရာကနေပြီးတော့ဒါလူတွေလောက်ကြတာပဲဘာဖြစ်လို့လူတွေကနေပြီးတော့ဒီစနစ်ကိုမဖောက်နိုင်ရမှာလဲဆိုတဲ့သဘောမျိုးနဲ့ဒါတူဘုရားရှင်များဖြစ်မဲ့သူကလည်းပဲတော်တာပြီးကြလားအဲ့ဒီတရားကိုရှာတယ်လူအချုပ်ချာကိုလူတွေပိုင်နိုင်ပါမယ်တရားကိုရှာတယ်မဲအောင်စောင့်ထိန်ပါမယ်တရားဆိုဘယ်မှာပြောတဲ့အတိုင်းပဲဗျာလူအချုပ်ချာတာလည်းပဲသူကမနိုင်ဘူးဘာဖြစ်လို့မနိုင်တာရောလို့ဆိုရင်မတိနိုးနားနဲ့တယောက်ကစားတရားဆိုတဲ့ဟာမျိုးလိုပဲအမားတွေကလည်းပဲလုံးကြတာအချုပ်ချာကိုပြုလို့ရတာပေါ့အချုပ်ချာကိုဖောက်ဖျက်ကြတာပေါ့အဲတစ်ခါတော့ဖောက်ဖျက်လိုက်ရင်အဲ့ဒီသူဒီမှာအချုပ်ချာမျိုးစေ ਆ ရဝင်သွားပြီဗျဒီအချုပ်ချာမျိုးစေလေးဝင်သွားပြီဆိုရင်နောက်ထပ်အချုပ်ချာကိုဖျက်ဆီးမဲ့အပင်တွေပေါက်တော့ပါပဲအဲ့ဒီအပင်တွေပေါက်ရင်လည်းအချုပ်ချာအသီးတွေကိုတီးတော့ပါပဲဗျာတီးပြီဆိုရင်ဒီအချုပ်ချာမျိုးစေ ਆ လည်းသူ့ရင်ထဲမှာပြန်ပြန်ပြီးတော့ဝင်ကျဲချပါပဲဒါလို့ဆိုတော့သူစီပါဒီလိုချုပ်ချဖြစ်ရှိမဲ့ဒီမျိုးစေ့နဲ့အပင်နဲ့အသီးတွေဝေစားနေအောင်ဖြစ်ပြီလို့ဆိုရင်တော့ဒါကပေါင်းပင်လို့ပဲပေါင်းပင်ဆိုတာဟာစိုက်ပင်မဟုတ်ပင်ပဲသူကတူပွားနေတာအ
အဲ့တော့လူတယောက်ကလူတယောက်လည်းပဲဘွားနေဘွားနေဘွားနေလဲဆိုတော့ဘယ်နိုင်လားမနိုင်ပါဘူးဒုတိယရင်နာတာပဲရှိပါပဲဒါနဲ့ခုတ်တတ်ရင်လည်းပြီးတာပဲရှိပါပဲတကယ်ကတော့ဒီချုပ်ချာကိုဖျက်ဆီးတာတော့နေအောင်မထိနိုင်ဘူးလို့သူပြောအောင်ပေါ့ခုခေတ်မှာနံပါတ်ဖုန်းဆွဲတဲ့သူတွေကိုဒါမှဘွားနေပြီးတော့ဒါပြီးသွားအောင်တစ်ဆင်ဖြင့်မတတ်နိုင်ဘူးပေါ့နော်အဘိလိုလည်းဆိုရင်နံပါတ်4ကိုရှူတော့နံပါတ်4ကောင်းတော့နံပါတ်4နဲ့ညိတ်နံပါတ်4နဲ့ညိတ်တော့နံပါတ်4ဆွဲတယ်နံပါတ်4မျိုးစီဗီဇဖြစ်တယ်ပေါ့ဗျာနံပါတ်4ဗီဇတည်ပြီးဆိုရင်တော့နံပါတ်4ပဲရှူရှင်းနေတော့မယ်လို့ဆိုရစိတ်တရားတလန်းလန်းနဲ့ထားတာအပြင်နေပေါ့ပေါ့အဲတလန်းလန်းနဲ့ထားနေပြီဆိုရင်တော့လည်းစိတ်ပဲဗျာမရရအောင်ရှာမှာပေါ့ပေါ့โอ้ดีจ้ะแล้วนัมเบอร์4ก็ทัชอยู่แล้วพี่อ๋อเอ๊ะดิโลเนี่ยนัมเบอร์4ตัวมาโหนายอ๋อหมูไม่ได้โหไม่เน่นได้กูหลูบอกอ่ะมาหลูชื่ออ่ะบ่เนาะเอ้าบาลุอ่ะบ่รู้สิดาวพูผิดสิแหละอภิณีโหอะกုံช่องพี่รอเพี้ยแหละสระမျိုးหลูแหละสีอภิณีบ่ใส่จ๋ามาเว้ยดีลีอ่ะเนี่ยดิอสีริบ่ถัดจ๋ามาเว้ยดีสีริบ่ถัดหลูดีดาวพูผิดอ๋อเนี่ยบ่แช่จ๋ามาเว้ยหลูสระမျိုးเว้ยเออชูจินเนี่ยหลูเพียไม่ชูอยากรู้สึกอ่ะเนาะเพียไอ้ไถ่ลงไม่ได้รู้สึกอ่ะครับหลูครับเว้ยครับไอ้หลูမျိုးหลูဖြစ်တယ်အတွက်ဘုရားဘုရားလည်းไอ้หลูပဲ तू လည်းတလောကလုံးကြီးသိတာတော့မဟုတ်တိုင်းတော့ဆိုသူခေတ္တဘာမှရှိတာမဟုတ်တာဆိုတော့လည်းပဲဒီလောကဆိုတဲ့အရာကိုစကားအရတော့သိမှာပေါ့ဘာလို့သူမျက်စိနဲ့မြင်နိုင်တယ်မြတ်သူနားနဲ့ကြားနိုင်တယ်မြတ်သူစိတ်မတော်နဲ့တွေးနိုင်တယ်မြတ်ကိုတော့လောကလို့သူသိမှာပေါ့ဒါပေမဲ့တကယ်လောကလို့ဆိုတဲ့လူအစဖြစ်လာတဲ့အပိုင်းရဲ့လူယဉ်ကျေးမှုစလာတဲ့အပိုင်းရဲ့အဲဒီလူယဉ်ကျေးမှုမှာစီကံကလနာတွေထားလာတဲ့အပိုင်းရဲ့အဲဒီစီကံကလနာတွေကိုထိန်းချောင်းကြတဲ့အပိုင်းရဲ့အချုပ်ချာအာနာနဲ့အချုပ်ချာအချုပ်ချာနဲ့အချုပ်ချာအာနာအနည်းခါတဲ့သူတွေအကြောင်းပြောပြဒါတွေတော့သူပဲမိနိုင်ပါမလဲဘယ်လိုပြောရပါပါဗျာဘာဖြစ်လို့ဆိုရင်တော့ဒုက္ခေတုံးကဒါပြောမဲ့ဆိုတော့ဘုရားကျွတ်တွေဘုရားဆိုတဲ့ခါကျဟာတို့ဘုရားလောက်ဉာဏ်ကြီးရှင်တာဉာဏ်ကြီးရှင်ဖြစ်တာမရှိဘူးတို့ဘုရားတော့အကုန်သိတယ်ဆိုတာမျိုးနဲ့လှုပ်လိုက်ရတော့လေလှုပ်ပေါ်အဲ့ဒါတော့တတ်တယ်လို့သူပြောကြတယ်ဒါတော့ပဲလုံးဝမဖြစ်နိုင်ပါဘူးလို့သူပြောတယ်အဋ္ဌဉာဏ်အဋ္ဌဉာဏ်ဆိုတာကအလကားရတာပေါ့အဋ္ဌဉာဏ်ဆိုတာလုံရင်းနဲ့မှရတာတို့တို့ဘုရားကိုယ်တိုင်တောင်မှဝိဇ္ဇာဆိုပြီးတော့အဋ္ဌဉာဏ်ရှိသူလို့အဓိပ္ပာယ်ရပါတယ်ဘုရားအရဟံဆိုတဲ့ယဟန်ဖြစ်တယ်တမတဗုဒ္ဓလို့ဆိုတဲ့တမတရားကိုကိုယ်တိုင်သိသူဖြစ်တယ်ဝိဇ္ဇာသရဏသဗ္ဗနာလို့ဆိုတဲ့ဝိဇ္ဇာဖြစ်တယ်လို့ဆိုတာမျိုးလို့တို့တို့ပြောကြရပါတယ်အဲ့ဒီဝိဇ္ဇာတော့ကတော့သာဝိဇ္ဇာတော့လို့မေးရင်သရဏသဗ္ဗနာဝိဇ္ဇာဆိုလိုတာအကျင့်ဝိဇ္ဇာလို့ပြောရမှာပေါ့နော်ကျင့်မှသူဝိဇ္ဇာဖြစ်တာပါဆိုတော့ဝိဇ္ဇာကအဋ္ဌဉာဏ်ပါပဲဗျာအဲ့ဒီအဋ္ဌဉာဏ်ကအလကားရလာတာမဟုတ်ဘူးအကျင့်အနေပြီးရလာတာလို့သူပြောရပါဘူးလောက်ရအနေမှရလာတာပေါ့ဘယ်အားဖြင့်ဖြစ်မလို့ခဲနဲ့ကတော့ရလာတာမဟုတ်ပါဘူးအဲ့လိုမျိုးလို့ဆိုတော့သူတို့ဘုရားလက်ထက်ကသူလုံးနိုင်တာနည်းနည်းပဲပေါ့ဘာလို့လဲဘာလို့လဲလို့ဆိုလို့ရှိရဲ့ဘသူသူတေသနာလုံးနိုင်လို့လဲဘသူလဲသူတေသနာလုံးနိုင်လောက်အချက်လက်တွေရလာလဲဘယ်စာဟုတ်ဒီဘေဟုတ်ဒီဖတ်လို့လဲလို့သူတို့ပြောရမှာပေါ့နော်အဲ့တော့လောကရဲ့အစကိုသိဖို့ပေါ့ဗျာဘယ်ဖြစ်နေမှာတုန်းဒါပေမဲ့လို့လဲပဲသူသိနိုင်တယ်မြမြင်နိုင်တယ်မြတွေးနိုင်တယ်မြအပိုင်းဆိုင်ရာရဲ့လူတွေကိုတော့ဒီလောကလာပြီပါပေါ့ဒီလောကကြီးမှာဘသူတွေကနေပြီးတော့ဒီဒီအချုပ်ချာတွေကိုကြီးညက်ခဲ့တယ်လေဒါမသိဘူးဖြစ်ပါပေါ့ဒီအချုပ်ချာအာဓာတွေကိုဘသူကနေပေးခဲ့တယ်လေမသိဘူးဖြစ်ပါပေါ့အဲမသိဘူးဖြစ်ပေမဲ့လည်းသူကအချုပ်ချာကိုအုပ်ချုပ်ရတယ်အာဓာရတယ်ဒေတာတစ်ခုရဲ့တစိမ့်တစ်ပိုင်းကိုသူကပိုင်ဆိုးနေတာဆိုတော့အဲ့ဒီဒေတာအတွင်းထဲမှာရှိနေတဲ့အချုပ်ချာကျူးဝန်ကြတဲ့သူကိုသူစီရင်ရမယ်ပေါ့ထိတ်ကြောင်းရမယ်ဘာလို့လဲဆိုတော့ तू ကအင်ရှင်မင်းကို16နှစ်သားတည်းကရသောဒရာဆိုတဲ့အမျိုးသမီးနဲ့အိမ်တော်ကြတယ်တော့ तू ဒါအင်ရှင်မင်းဖြစ်တာပဲအင်ရှင်မင်းဖြစ်တယ်ဆိုတာလည်းအဲ့ဒီကိုမရဘူးလို့ဆိုတာဒီလိုပဲအကြီးကြီးပြောမိပါတယ်အင်ရှင်မင်းဆိုတာတရားစီရတယ်ဒီတိုင်းပြည်မှာရှိတဲ့တရားထုံးတွေကို
အဆုံးသတ်နီးပါးကိုပြန်စီရတယ်သူအောက်ကသူအောက်ကစီရင်ပြီးလို့မပြတ်တဲ့ဟာတွေသူစီရမယ်နောက်ဆုံးပြကြရင်တော့ရှင်ဘီရင်လည်းရောက်ပါတော့နော်သူကိုယ်တိုင်လည်းရှင်ဘီရင်ကိုစားပါပဲအဲ့လိုဆိုတော့နောက်ဆုံးပြနီးပါးတရားစီရင်ရတဲ့အခါပေါ့အဲ့လိုတရားစီရင်ရတဲ့အခါမှာညာရှင်ပြီးကလာတရားစီရင်တော့တရားစီရင်တာပြီးပြီးရောဆိုပြီးတော့သူကမဟုတ်ဘူးငါတရားစီရင်လိုက်တာရဲ့ဒီတရားထုံးပေါ်တရားဒီတရားပေါ်မှာဒီသူတွေဘလောက်မြဲသွားလဲလို့ဆိုတာလည်းပဲစူးစမ်းမိပါပေါ့စဉ်းစားမိပါပေါ့အဲ့ဒီလိုတွေပေါ်မှာဒီပြီးကြလားကျွတ်တို့ဖျားကိုပူဓာတွေကိုမြင်တယ်နာဓာတွေကိုမြင်တယ်သီဓာတွေကိုမြင်တယ်အဆရှိစေဒီလိုမျိုးလို့ပြောတာတကယ်တော့ပူဓာနာဓာသီဓာဆိုတာဒီသူတို့ရဲ့ကပိလောကလောကကြီးပေါ့ဗျာအဲ့ဒါကြီးရဲ့အတ္တမဝင်မရှိမသာဖြစ်နေတဲ့ဖြစ်ရမျိုးကိုသိတာအဲ့ဒါကြီးရဲ့အဝတ္တကိုဥမင်းမသာဖြစ်နေတဲ့ဖြစ်ကိုဥတာလို့သူပြောပါတော့ဆိုတော့လူတယောက်ရဲ့ဥတာမဟုတ်ဘူးလူတယောက်ရဲ့နာတာမဟုတ်ဘူးလူတယောက်ရဲ့သိတာမဟုတ်ဘူးလောကသူလောကရဲ့ကပိလောကလောကပေါ့ဗျာမှန်ပါလားအဲ့ဒါရဲ့ဥရတာတာသိတာကိုသူသိတာဟာသူတရားရှာခြင်းရဲ့အကြောင်းအဲ့ဒါကိုနမိတ်လို့သူပြောပါတယ်အဲ့လိုမျိုးလိုနိမိတ်တာလို့ဆိုရဲနိမိတ်နိမိတ်တာအကြောင်းတော့ဒီပဲရပါတယ်။ဘာရဲ့အကြောင်းတော့လို့မေးရင်သူတရားရှာခြင်းအကြောင်းဟုတ်တယ်အဲ့ဒီလိုနိမိတ်တွေကိုမြင်တော့အဲ့ဒီလိုမျိုးအကြောင်းတွေကိုမြင်တော့သူမပြောဘူး။သူလူရဲ့ဥက္ကဋ္ဌဖြစ်တဲ့အိရှိဘင်းကြီးလုံနေရမပြောဘူး။အဲ့မပြောတဲ့အခါကျတော့သူချစ်လာပါကြီးဆိုတဲ့မယားတို့သားတို့စာရင်းနဲ့ခီးတို့နန်းတို့ဆိုတာတွေကိုပြပြောနေမှာဒါလည်းအသေးပဲရှိပါသလိုမပြောနေတော့သူအဲ့ဒါတွေကိုကြောက်ခိုင်းပြီးကြလားဒါမရနိုင်တဲ့နေရာတွေမှာတော့ငါမလုပ်တော့ဘူးအဲ့တော့ဒါမရနိုင်တဲ့နေရာကြောက်ခိုင်းပြီးကြလားရနိုင်တဲ့နေရာရှာမယ်ဆိုပြီးကြလားသူတရားရှာတော့ထွက်တယ်ဗျာတော့ထွက်တယ်ဆိုတာကတော့သူထင်တာကသဘာဝတရားတည်းမှာကလိလလိုက်ရတော့တကယ်လူတွေရဲ့ဒီအချုပ်ချာကိုမြဲမြောင်စောင့်ထိုင်နိုင်တဲ့အနေအထားရှိတယ်သဘောတရားကိုသူတွေ့လိမ့်မယ်လို့သူပြောလင့်တာပေါ့နော်အဲတကယ်ပဲသူကိုလိုဝေလာဘက်ကိုသူတော့ထွက်သွားခဲ့ကြတာတော့ထွက်သွားခဲ့ပြီးတော့ဟိုရောက်တဲ့အခါကျရှေးခါကကိုယ်နဲ့ကိုယ်နဲ့ရှေးရတယ်တော့ထွက်ပြီးအဲ့လိုတရားကျင့်နေကြတဲ့သူတွေလည်းရှိကြတာဆိုတော့အဲ့ဒီသူတွေဒီနိခာနဲ့ဟာနိခာကိုယ်ကိုယ်တိုင်ဆောင်ရွက်တဲ့ဟာဆောင်ရွက်လုပ်တာပေါ့နောက်ဆုံးပိတ်တော့ကျွတ်တို့အခုတရားသိနေရတဲ့အနေအထားအနေပြန်ပြောရင်တော့ကာဗနေဘယ်ကနေဖတ်လာတယ်လို့သူပြောကြပါဆင်းနေတန်နေနတ်နေရတာဒီအတွေ့အထိတွေနဲ့ဝေးဝေးဆာဆာရှိနေတဲ့လူလောကကိုကာဗနေဘယ်လို့ခေါ်တာပေါ့နော်မှန်ပါတယ်ဟုတ်လို့ဆိုတော့အဲ့ဒီအာယုန်ကာဗကိုအဆင်းအတန်နှံ့ရတာအတွေ့အထိလို့ဆိုရဲအာယုန်ကာဗကိုကာဗကုန်တရားလို့ပြောလို့ပြောလို့ပြောပါတယ်ကာဗကုန်ဆိုတာကာမအရှိချင်းရှိတယ်ပေါ့ကာမဆိုတာဘာလို့လဲဆိုတော့လူချင်းစရာပြောတာပါမှန်ပါဗျာလူချင်းစရာအရှိချင်းရှိတယ်အစင်းဟာလူချင်းစရာအရှိချင်းရှိတယ်အတန်နေနဲ့နေရတာတွေအတွေ့အထိတွေလည်းလူချင်းစရာအရှိချင်းရှိတယ်လူချင်းစရာအရှိချင်းရှိတယ်အဲ့ဒါနဲတဲ့ကမလူချင်းစရာပြင်းမုန်းစရာအရှိချင်းရှိတယ်လို့ပြောပြင်းမုန်းစရာနဲ့လူချင်းစရာနဲ့အနည်းနဲ့အများပဲလို့ဆိုတဲ့အခါကျတော့ဒါတခုလေးလို့ပြောပါပါဗျာအဲ့ဒီချင်းကဘုသူစီမှာရှိတာလို့ဆိုရင်ခုနအစင်းသာနိုင်ရတာအတွေ့အထိပဲစီမှာရှိတာလူတွေကျင်လဲနေရတာဒီအစင်းသာနိုင်ရတာအတွေ့အထိတွေနဲ့ပဲကျင်လဲနေရတာဟာဒီနယ်ပယ်မှာနေနေလို့တော့ငါတို့တရားကမရနိုင်ဘူးဆိုပြီးကြလာအဲ့ဒါကိုသူကြောက်ခိုက်ထားခဲ့ပြီးကြလာတော့ထွက်သွားတယ်အဲ့ဒါလို့တော့ထွက်သွားပြီးနောက်တော့တော်တဲ့ရောက်တဲ့အခါကျတော့အစင်းကိုလည်းအလေးမထားတော့ဘူးအတန်နေနဲ့နေရတာတွေအတွေ့အထိတွေလည်းအလေးမထားတော့ဘူးအဲ့လိုအလေးမထားတော့ပဲနဲ့သူကဘာအလေးထားတယ်လို့ဖြစ်အစင်းအတန်နဲ့ရတာအတွေ့အထိတို့ရဲ့မရှိနေတဲ့အရာပေါ့အစင်းအတန်နဲ့ရတာအတွေ့အထိတို့ရဲ့မရှိနေတဲ့အရာဆိုတာရုပ်ကိုရုပ်လို့ကြည့်လိုက်လို့ရှိရဲ့ရုပ်စီမှာမမောစရာမရှိရှင်အဲ့လိုပဲရုပ်ကိုရုပ်လို့ထားလိုက်လို့ရှိရင်မုံတီးစရာလည်းမရှိတော့ဘူး။အာမမောစရာလည်းမရှိဘူးမုံတီးစရာလည်းမရှိဘူးဆိုရင်မမောစရာမုံတီးစရာမရှိတဲ့အတွက်ခုနပြောခဲ့တဲ့လူအချုပ်ချာနိုင်နေတော့ပါဘော
လူတွေဟာလူချုပ်ချကိုဖောက်ပြကြတယ်လို့ဆိုတာဟာမမောရာကိုမမောရာနေပြီးမထိန်နိုင်ဖြစ်ပြီးလူ့ဘုံရာနေပြီးတော့ချုပ်ချကိုဖျက်ကြတာအဲမုံဒီမုံဒီရာဆိုလဲမုံဒီရာနေပြီးတော့စိတ်မထိန်နိုင်ဖြစ်ပြီးတော့ဒီချုပ်ချကိုဖျက်ကြတာဆိုတော့အဲ့ဒီရုပ်တွေကိုသူရှုရင်းကနေပြီးတော့တရားရှာတယ်ဒါလည်းပဲသူ့ရဲ့အဲ့လိုနေတော့ပဲအဲ့လိုဖြစ်ပါလို့ဆိုတဲ့အခါကျတော့အာယုံလွှဲပြီးနေတော့ပဲဖြစ်ပါလို့ဆိုတော့လူဆိုတာလဲအာယုံလွှဲနေတယ်ဆိုတာလွှဲနေကြိုက်ပဲသူကဖြစ်ပါအာယုံနဲ့ပြန်တဲ့သွားရင်ငါကလိုပဲလောဘဒေါသပြန်ဖြစ်ပါပဲအဲ့လိုဆိုတော့လည်းဒါနဲ့တော့ကြိုက်တယ်ဆိုပြီးတော့ရှေ့တစ်ဆင့်တက်တယ်ခြေတစင်တက်တော့အာယူပါစီကိုရောက်တယ်။အာယူပါစီကိုရောက်တဲ့အခါကျတော့အာယူပါဘယ်လိုရောက်ကြလဲလို့ဆိုတော့ဘာယုံမှန်ကိုမရှိတဲ့နေရာ။ဘာယုံမှန်ကိုမရှိတဲ့နေရာဆိုတာမရှိ။အဲဘာယုံမှန်မရှိတဲ့နေရာလို့ပြန်ရှိရှိသေးတော့ရလားလို့ထင်ကြစရာရှိတယ်။တကယ်တော့လည်းအမှုမဲ့မှတ်မဲ့ဆိုရင်ယုံရှိပဲရှိပါတော့။ယုံကွာကြီးလို့တော့မြင်ကြစရာပေါ့။ဒါပေမဲ့လို့လည်းပဲသူ့အသိကအာဂတလို့ဆိုတဲ့အာယုံကြီးကိုအာယုံပြုထားရင်လာပြင်ကိုအာယုံပြုထားရင်ပေါ့ဗျာလာပြင်ပါဆိုရင်တော့မြင်ရစရာလည်းမရှိဘူးကြားစရာလည်းမရှိဘူးအနားရစရာတွေ့ရစရာလည်းမရှိဘူးလို့ဆိုတော့မရှိဘူးတော့ပေါ့အဲအာဂတကိုသူလှုပ်လိုက်တာပါအာဂတတစ်ဆင့်နောက်ဒီတဲ့တက်ပြီးအာဂတနှစ်ဆင့်အာဂတနှစ်ဆင့်ဆိုတော့ဝိညာဏရောက်နောက်ဝိညာဏကနေတစ်ဆင့်တက်လိုက်တဲ့အခါကျတော့အာဂိဉ္စညတစ်ဆင့်အာဂိဟိတာနေတစ်ဆင့်တက်လိုက်တဲ့အခါကျတော့နေဝပညာနာပညာဆိုတဲ့တစ်ဆင့်နောက်ဆုံးတစ်ဆင့်အဲ့ဒီအဆင့်ရောက်အောင်အဲ့ဒီအဆင့်ရောက်အောင်လဲတင်ကြားလိုက်တယ်အဲ့တင်ကြားလို့တက်မြောက်ပြီလို့ဆိုတဲ့အခါကျတော့ဒါပဲလားဆရာလုပ်တဲ့သူကိုမေးတဲ့အခါမှာအာပင့်ဒါသုံးလို့မဟုတ်ပါဘူးပါဆိုတဲ့သဘောမျိုးနဲ့အတူပြောတော့ဒါပေမဲ့လို့လည်း तू ကအဲဘာမှမရှိဘူးလို့ဆိုတာပဲပြီးတော့တယ်ဘာမှမရှိဘူးလို့ဆိုတာသိတာလည်းပြီးသိကြမရှိတော့ဘူးလို့သိတဲ့အတွက်ဒုက္ခကြီးရခုနပြောသလိုပဲလူရဲ့အချုပ်အခြာလေးကိုထိတာထိလို့နိုင်ပါတယ်လားပေါ့။ဟောသူတွေးနေတာ။ဘာဖြစ်လို့သူတွေးတာကိုကျွတ်ကသိရပါလဲလို့ဖြစ်ရဲ့။အခုကျွတ်ကနေပြီးတော့ကြည့်လိုက်လို့ရှိရင်ဒါကြည့်လို့သိပါလား။ဆိုလိုတာကတော့ဗုဒ္ဓဘုရားရဲ့ပထမဆုံးတော့ထွက်လာခြင်းရဲ့အကြောင်းနိဗ္ဗိတကအကြောင်းကပေါ့ဗျာနိဗ္ဗိတဆိုတာလည်းအကြောင်းလည်းနိဗ္ဗိတပါပဲဗျာပမာစကားနဲ့ပါဠိစကားပဲပါပါတယ်တရားရှာခြင်းရဲ့အကြောင်းကလူတွေဖောက်တိဖောက်ပြန်တဲ့နေကြထိုင်ကြတာလေထိမ့်လို့မနိုင်ထိမ့်လို့မရအပြစ်ပေးပြီးထိမ့်လည်းပဲဒီအပြစ်ခံပြီးရဲ့နောက်တစ်ချိန်ကျတော့လည်းဒီအပြစ်စီပြန်ရောက်တာပဲလို့ဆိုတော့ဒါထင်လို့မရဘူး။အဲ့ဒီအကြောင်းဟာလောကကြီးပျက်စီးနေတဲ့အကြောင်းလို့ဆိုတာသူမြင်ပြီးကြလား။ဒီအကြောင်းကိုကြောလွန်တန်အောင်ပဲတရားရှာချင်ဆိုတော့အခုဘာမှမရှိတဲ့နေရာကိုသူဘာမှမရှိတာကိုသိတဲ့အသည့်ကလွဲလို့ဘာမှမသိတော့ဘူးလို့ဆိုတဲ့အသည့်ဖြစ်ပေမဲ့ဒါဘာလို့ပါလို့ပြောမယ်ဆိုရင်ဒီအာယူပါကိုဝင်ကြည့်ကြပါအာယူပါပါမဟုတ်ဘူးလို့ဆိုတာလည်းပဲသိပါပါလို့ဘယ်လိုပြောချင်ပါလဲဗျာလူတွေကတော့တော်များများအာယူပါဆိုတာကိုကိုယ်နဲ့ဘာမှမဆိုင်ဘူးလို့ဆိုတာမျိုးလို့ဖြစ်တယ်ဆိုဝင်မကြည့်ကြဘူးဗျာဝင်မကြည့်ကြဘူးလို့ဆိုတာအာယူပါကိုခင်လဲစားပါတယ်ဗျာသူချင်မှာအာယူပါကိုလက်တွေ့လုံရနဲ့လည်းပဲလုတ်ပြီးကြလာရောက်ကြကြဗျာသဘောတရားဖြစ်နေလည်းပဲလုတ်ပြီးရောက်ကြကြပါတယ်ဗျာတော်တရားနဲ့တော့ဘယ်လိုလုပ်လို့လို့ဆိုတဲ့အခါကျတော့သူပြောတယ်ဟေးလူဆိုတာတကယ်ရှိတာပေါ့ဘူးဟာအတွေ့ရလည်းလူမဟုတ်ဘူးအတွေ့ရည်လည်းမဖောက်ကြည့်ပါလားလူမဟုတ်ဘူးအသားလည်းလူမဟုတ်ဘူးအဲလိုပဲအယိုးလည်းလူမဟုတ်ဘူးအကျိုးလည်းလူမဟုတ်ဘူး ਨੇ တစားစီတစားစီဖြစ်ကြတယ်ဗျာဒီအတွေ့ရည်အသားတွေအကျိုးတွေအယိုးတွေပေါင်းစပ်ပြီးနေနေလို့တာဒါပြည့်ညတ်ကြီးกว่าအဲ့ဒါပဲဒါလူလူပြောရတာလို့အဲအဲ့လိုမျိုးလို့ပရိယပြသဘောပေါ့ဗျာတင်ကြားချက်ပြန်လုပ်ကြပါလေဗျာဥပမာကျွတ်တို့24ပစ္စည်းပဋ္ဌာန်းဆိုကြပါလို့ဟေတုပစ္စည်းရောအာရမဏပစ္စည်းရောလို့ဆိုရင်အဲ့ဒါကြီးကဘာပြောတာလဲဆိုရင်တော့အဲ့ဒီအရာတွေဟာ
ဘယ်လိုဖြစ်လာတော့ဘသူကနေကျေးဇူးပြုလိုက်လို့လို့ဆိုတဲ့ဟာကိုပြောတာပါပဲခုနကပြောသလိုလူဖြစ်အောင်ဘယူကကျေးဇူးပြုထားတာနော်အသားကကျေးဇူးပြုထားတာနော်အသွေးကကျေးဇူးပြုထားလို့နော်လို့ပြောတာလိုပဲတကယ်တော့အဲ့ဒီပြောချက်အရရှင်လူမရှိဘူးမဟုတ်လားမှန်လူမရှိဘူးတွေဘာရှိမလဲတဲ့ကတော့ကျုပ်တို့အဝတ်တွေကိုအဝတ်တစ်ထည်ကိုအတန်းချီပဲနေတိုင်ထားလိုက်တယ်အဖောက်ချီပဲနေကတပင်းကျော်တပင်းချတပင်းကျော်တပင်းချတယ်ဖောက်လိုက်တယ်အဲ့ဒါကိုရက်လက်ထက်နဲ့ခတ်လိုက်တဲ့အခါကျတော့သူကလည်းတိတ်တိတ်တဲတဲလေးဖြစ်ပြီးတော့အဝတ်ဆိုပြီးတော့ဖြစ်သွားတယ်တကယ်တော့အတန်းချီပဲနေခါလဲပဲအဝတ်မဟုတ်ဘူးအဖောက်ချီပဲနေပါလဲအဝတ်မဟုတ်ဘူးလို့ပြောလိုက်တော့နဲ့အဝတ်မရှိဘူးလို့တိပေရောက်သွားပြီပေါ့အဖောက်ချီပဲနေအတန်းချီပဲနှစ်မျိုးကလွဲပြီးတော့လဲအဝတ်တော့မရှိဘူးအဝတ်ဆိုတာမရှိဘူးလို့ဆိုတော့အဖောက်ချီပဲလဲမဟုတ်ဘူးအတန်းချီပဲလဲအဝတ်မဟုတ်ဘူးလို့ဆိုတဲ့အခါကျအဝတ်မရှိဘူးလို့ပြောတာပဲအခုလည်းအဲ့လိုပဲဟိတုပိစီယောနဲ့ဟိတုကနေပြီးတော့ဘယ်လိုကျေစုပြုထားလဲအာရမဏပိစီယောနဲ့ဘယ်သဘောတရားကိုကျေစုပြုထားပါလဲသဘောတရားတွေနေကျုပ်တို့ကနေပြီးတော့ဘယ်လိုကျေစုပြုထားပါလဲဘယ်လိုကျေစုပြုထားပါလဲလို့တော့သူကသူဟာမင်းတို့တရားဝတိလို့ဆိုတယ်သူဟာသူဖြစ်တယ်ဖြစ်နိုင်တဲ့အရာမရှိဘူး။ဩအဲ့ဒါကအနတ္တလို့ပြောအောင်ပေါ့။ကိုယ့်ဟာကိုယ်ဖြစ်နေအားမဟုတ်တာကိုဒါအနတ္တလို့ပြောတာပေါ့။ကိုယ့်ဟာကိုယ်ဖြစ်နေအားမရှိတာ။အဲ့လိုကိုယ့်ဟာကိုယ်ဖြစ်နေအားမရှိတာကိုဒါတရားဝတိမဟုတ်တာလို့ပြောအောင်ပေါ့။ခုနကဗထဉ္ဇဉ်ကြီးဆိုရင်သဘောတရားကလေးတရားတိုင်းတရားတိုင်းသူ့ဟာသူဖြစ်နေတာမရှိဘူး။အဲ့ဒါကိုပြောပြတာပြောစင်တော့စကားနဲ့အာယူပါပြောတာပါပဲလို့သူပြောတော့ဗျာကိုကစကားနဲ့အာယူပါပြောတာလဲအာယူပါပြောမှမသိဘူးဗျာတကယ်တော့စကားနဲ့အာယူပါပြောတာကအာယူပါပြောမှမသိတယ်လို့အလုံးနဲ့အာယူပါလုံးတာကြတော့ဘောလို့မေးတဲ့အခါကျတော့ထိုင်ရတယ်တရားပြအဲ့ထိုင်တယ်ဆိုလို့ရှိရင်ထိုင်ရင်ထိုင်ရင်နဲ့နာနေဟူကြည့်နာနေမြင်ပါပေါ့နာနေမြင်တော့နာနေရဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်နဲ့သူ့စည်းချက်ဝါချက်ပြကြနဲ့သူကနေပြီးတော့ဖြစ်ပြက်ပြန်ပေါ့အဲ့ဖြစ်ပြက်နေတာကိုယ့်အတိအကျနေလိုက်ပြီလို့ဆိုတဲ့ခါကျတော့ဩတခုချင်းတခုချင်းကနောက်ဖြစ်တဲ့အရာအရှင်းဖြစ်တဲ့အရာမဟုတ်ဘူးအရှင်းဖြစ်တဲ့အရာလည်းနောက်ဖြစ်တဲ့အရာမဟုတ်ဘူးတဲ့ဒါလို့သိပြီးတော့တကယ်တော့တခုတိုင်းကမရှိနေဘူးလို့ဆိုတာသိကြတော့ဒါလည်းအလုံးနဲ့အာယုဘရောက်တာပဲဟုတ်ပြီအာယုဘတော့ရောက်ကြပြီအာယုဘကိုရောက်တာကိုပဲဗုဒ္ဓဘာသာတရားရောက်တာဆိုပြီးတော့ထင်နေဆိုရင်တော့လည်းပဲဒါတော့အမြတ်ကြီးပေါ့အမြတ်တရားကိုရတယ်လို့ထင်တာပေါ့တကယ်တော့အာယုဘတရားဟာအာယုဘတရားပဲဖြစ်တယ်ဒါဗုဒ္ဓတရားမဟုတ်ဘူးဗုဒ္ဓတရားဆိုတာလူတွေရဲ့လူအချုပ်ချာဆိုပါတော့စကားခံနေပြီနော်လူအချုပ်ချာအကုန်လုံးကိုသိနေတာရပြီတော့ဗုဒ္ဓလည်းပဲဗုဒ္ဓအလောင်းလည်းလည်းဟုတ်မှာပေါ့ပါဘူးလို့ဒါပေမဲ့လို့လည်းပဲသူ့ဒေတာအတွင်းထဲမှာရှိနေတဲ့လူတွေအတွက်သူတို့ဒေတာအချုပ်ချာလုပ်ထားတာပေါ့အဲ့ဒီအချုပ်ချာနဲ့သူကထိခိုးရတယ်အာဒါရထားတယ်လို့ဆိုတော့ဒါတွေကိုမထိခိုးနိုင်ရာနေပြီးတော့အဲထိခိုးလို့ရအောင်တရားရှာပါဦးဟောအာယူပါကိုသူခုလက်တွေ့ရောက်ပြီရောက်နေတဲ့ကြာမရနိုင်ဘူးဗုဒ္ဓဘုရားသိတယ်တိတော့အာယုဘကိုအာယုဘမန်တိလို့တို့ယူပါမန်တိလို့တို့ဆိုရတဲ့အာယုဘဟာခုနကပြောခဲ့တဲ့ဒီလူချုပ်ချာကိုထိကြောင်းတာမျိုးမဖြစ်နိုင်ဘူးလို့အဲသူတိပြီးကလာဒါလူချာတာမဟုတ်ဘူးဆိုပြီးတော့သူပြစ်ခဲ့တာဗျာအဲတော့သူရဲ့ဒုက္ခသရိယကာလမှာပြစ်ခဲ့တာလည်းပဲသူရတို့ကောင်းကောင်းသဘောပေါက်ကြပါလို့သူပြောရမှာပါတော့အဲကျုပ်တို့ပြောစကားတွေကတော့နော်ကျုပ်ကလည်းစကားတိတ်စီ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 လေးနဲ့ပြောတတ်တာမဟုတ်တာဖြစ်တဲ့အတွက်တော့တောင်းတော့ရောက်တောင်းရောက်အနေထားမျိုးဖြစ်တဲ့ဆိုရင်ခွန်လို့ပါပဲ။ဒါတော့လည်ပေးကြရမယ်။ဒါလည်ပေးကြရမယ်လို့ဆိုတာခုနကတော့ဒီလူအချုပ်ချာကိုလူအချုပ်ချာကြီးအစ်စ်ကြီးကိုမြင်ပြီးတော့ဘုရားတရားရှာတာတော့ဟုတ်ပါမဟုတ်ဘူး။သူ့ဒေသရဲ့သူ့ကိုယ်တွဲပြီးအုပ်ချုပ်နေရတဲ့အချုပ်ချာကိုမပြီးရအောင်ပြင်ပြီးကြလားပြီးအောင်သူစနစ်ရှာတာပြောမစင်တော့ဒါဘယ်ဘာသာတရားတွေကထပ်ဖြစ်ဖြစ်တော့လူအချုပ်ချာတဲ့အတော်နိစ္စတရားတွေကိုလို့ပြောရမှာပြန်တော့အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒီဒီသဘာဝပါသူစွန့်လို့ပြန်သေးတော့လားလို့ပြောရမှာပါနော်ဒီသမှုတိကိုလည်းပဲ
မြားဒီသားဒီဇွားဒီဆုံးလို့တလို့ခုတဘာဝလည်းသူဆုံးတော့သားပြီဆုံးလို့သွားတဲ့အခါမှာမှသူလူဆန်းဆန်းကလေးနဲ့သူကြည့်ခဲ့ပေါ့လူဆန်းဆန်းကလေးကြည့်ခဲ့ဆိုတာကြည့်မဲ့ဟဲ့လို့ကြည့်တာတော့ဟုတ်ပါပေါ့သူကပြမတဘာဝကိုကြည့်တဲ့အကြည့်ရဲ့သမုဒိကိုကြည့်တဲ့အကြည့်ရဲ့ကိုသူဆုံးလို့ခဲ့တယ်သမုဒိကြည့်တဲ့ဆိုတာလူအဆက်အဟတ်တွေကိုကြည့်တာပေါ့နော်အဲ့ဒီအစဟတ်တွေကြည့်ရဆိုတာသူကြပါလို့ရှင်မင်းရဆိုတာအဲဝင်ကြီးတွေအမကြီးတွေကနေတင်ပြောက်ထားလို့အမကြီးကနေတင်ပြောက်ထားလို့ရှင်မင်းဖြစ်တယ်။ဒါလည်းတင်ပြောက်သူနဲ့အတင်ပြောက်ခံသူဆိုတဲ့အစဟတ်ရှိတာပဲပေါ့နော်။မိဘနဲ့သားသမီးဆိုတာလည်းပဲသားသမီးဆိုတာကိုမိဘနဲ့ဘိုးဘွားပြီးသွားလို့မလို့ဒါသားသမီးဆိုတာရှိတယ်။အဲ့လိုအစဟတ်ပိုင်းဆိုင်ရာတွေနဲ့အတိတွေဟာသမုဒ္ဒိအတိတွေ။အခုအတိအရအဲ့လိုမျိုးလို့သူကရှာတော့တယ်လူအတိတာပန်လူအတိနဲ့ပဲသူရှာတော့ရိုးရိုးလူအတိဖြစ်ရိုးရိုးလူအတိရှာမယ်လို့သူရှာတော့မဟုတ်ဘူးသူကလူဖြစ်နေတော့ရိုးရိုးလူအတိပဲသူတည်တော့တာပေါ့နော်အဲ့လူအတိတည်တော့မနေ့ကပြောခဲ့တဲ့အတိုင်းပဲအဲ့ဒီလူအတိကိုသူရှာလိုက်တာနောက်ဆုံးပဲပဋိစ္စသမုပ္ပါဒ်သူတွေ့ပါတယ်လူအတိဆိုတော့လည်းပဲလူဟာဒါဘာကြောင့်ဖြစ်တယ်လဲအဖြစ်တစ်ခုတွေ့နေပြီဆိုရင်ဒါဘာကြောင့်ဖြစ်တယ်လဲသူအကြောင်းလိုက်လိုက်အဲ့ဒီအကြောင်းကိုခတိသွားပြန်ပြီဆိုရင်လေအဲ့ဒီအကြောင်းဖြစ်တဲ့အဖြစ်ကရောဘာကြောင့်ဖြစ်တယ်လဲအဲ့နောက်ထပ်အကြောင်းလိုက်ပြန်တယ်အဲ့ဒါလေးကိုဒါအလုံးအရေးကြီးတဲ့အရာလေးဖြစ်တဲ့အတွက်ဒီနေရာလေးမှာနည်းနည်းသိပြီးပြောခဲ့ချင်တယ်အဲ့ဒါဘာလို့ကလဲလို့မေးရင်ယောနိတော်လို့ထောက်တယ်ပြောယောနိတော်လို့တယ်လို့ဆိုတာအဲပါဠိဆန်ဆန်ကြီးပါဠိကြီးဖြစ်နေပြန်တဲ့အခါကျတော့ပိုးပြီးတခါမတိပြန်ဘူးဖြစ်သွားတော့တကယ်တော့ယောနိဆိုတဲ့စကားအကြောင်းလိုပဲဒီပြရပါတယ်အကြောင်းလိုက်တာပဲအခုခေတ်မှာခင်ဗျားတို့ပညာသင်ကြားကြရတယ်လို့ဆိုတာခင်ဗျားတို့ပညာတတ်တယ်လို့ဆိုတာအကြောင်းကြည့်တာပဲကိုဖြစ်နေတဲ့ဖြစ်ရကိုနားပါတယ်လေရှိအောင်သင်ကြားပေးတဲ့သူကသင်ကြားပေးလို့ပဲဖြစ်ဖြစ်ကိုကိုယ်တိုင်လေ့လာလို့ပဲဖြစ်ဖြစ်သိသွားတယ်ဆိုရင်အကြောင်းကြည့်လို့ပဲအကြောင်းမသိရင်ဒီလူပညာရှိတာမဟုတ်ဘူးလို့ပြောကြပါလို့မစေတခုကိုကုနေတယ်။ဒါဓာတ်နဲ့တရားနဲ့ကဒီယောဂကိုပျောက်တတ်တယ်လို့ဆိုတဲ့အမျိုးဆိုရင်ဒါသိပညာရှင်ဖြစ်နိုင်တယ်။သိပညာရှင်ဆိုတာဒီဆေးရဘယ်လိုဓာတ်တွေပေါ်သက်တာဖြစ်တယ်။အဲဘယ်လိုအနေအထားမျိုးကိုသူနှိမ်နှင်းမှာဖြစ်တယ်။အစရှိတဲ့အကြောင်းတွေကိုသိရမယ်။အဲဒီလိုပဲလူတွေသူတွေတုံးတဲ့သူပေါင်းညတင်ညာဆက်ဆံကြတယ်ဆိုတာလည်းပဲအကြောင်းကိုသိသိပြီးတော့ပဲပေါင်းညတင်ညာဆက်ဆံကြတာဖြစ်တယ်။အဲ့လိုမျိုးလိုပဲဒါလူပဲပြပြပြအဲအကြောင်းကိုသိပြီးတော့လူဟာအလုံးလုံးတာဟာအတိတိတာဟာလူအတိပဲပြလူဟာအကြောင်းမသိပဲနဲ့တဘာဝပဲသိတယ်လို့ဆိုရင်တော့ဒါလူအတိမဟုတ်တော့ဘူးပြောကြတယ်တဘာဝကသူ့အတိုင်းသူဖြစ်နေတာပဲဒီအကြောင်းကလူရဲ့အမှုကဒီအမှုဘာကြောင့်ဖြစ်တယ်လဲရှေ့ရမှုတစ်ခုကြောင့်ဖြစ်တယ်ဥပမာကျွတ်တို့ကလေးတွေကိုတင် जा ပေးတဲ့ဆက်နေကြအကြာလို့ပါတယ်ရေးတန်တရားဆိုပြီးတော့အကြာရတော့ဒါလေးကကြပြလေးဖြစ်တယ်ဒီကြပြလေးကဘယ်သူရေးတာလို့လဲမသိပါဘူးအဲဒါပေမဲ့လည်းအဲသူကလေးလေးနဲ့တယ်လို့ပြောပါပါလေးနဲ့တယ်ဆိုတာဘာလို့လေးနဲ့တယ်လို့ပြောတာလဲဆိုတော့ဟုတ်တယ်ဖြစ်လို့လေးနဲ့တယ်လို့ပြောတာပါဘာလို့လဲဆိုတော့ရေးတွေဘယ်လိုလုပ်ပြီးတော့မိုးတွေရွာတယ်အဲမိုးရွာတဲ့အတွက်ချောင်းတွေစီးပြီးတော့ပင်လယ်ထဲကိုသွားတယ်။ပင်လယ်ထဲကလည်းနေတွေပူပြီးကြလားအငွေ့တွေပြန်ပြီးကြလားဒီအငွေ့တွေကဒီချောင်းပြအဲမြေသားကြီးရောက်သွားပြီးတော့အဲ့ဒီဘက်ကျအေးတော့ပြုတ်ကြတယ်။ပြုတ်ကြပြီးတော့ကမိုးရွာတယ်ပေါ့တော့အဲမိုးရွာတာဘယ်လိုရွာတယ်လဲလို့ဆိုရှင်ရေကိုးလေးကြောင့်ရွာတယ်ရေကိုးကဘယ်အနေဖြစ်တယ်ဆိုရေလေးကြောင့်ရွာတယ်ရေတွေကဘယ်လိုဖြစ်လို့ဆိုတော့အဲချောင်းနေပြောင်းတွေကစီးသွားလို့ဖြစ်တယ်ဆိုတော့မျိုးလို့ရေတန်တရားဆိုတာလေးသူ့အကြောင်းနဲ့သူ့အကြောင်းနဲ့သူ့အကြောင်းနဲ့ပြောသွားတယ်ဒါလေးကတာမန်အကြောင်းရာလေးဖြစ်မယ်ဒါလူအတိနဲ့အမတန်ကိုစီလျော်ပြင်းပြတဲ့အတိပေါ်ရဒါကျုပ်တို့အလုံးသိနေကြတယ်ဖြစ်တယ်ရေတန်တရားဆိုတဲ့ကြပါလေးနဲ့ဒါပြောတာပါအဲ့လိုမျိုးလို့ပါပဲအရာထသိင်္ဂါအကြောင်းလိုက်အကြောင်းလိုက်ကြည့်ကြပါအကြောင်းလိုက်အကြောင်းလိုက်ကြည့်ကြပါလို့လူလူသိပြီဆိုရင်အကြောင်းလိုက်ကြည့်ကြပါအဲလူဟာအကြောင်းနေကိုသိတယ်သူဖြစ်ရတယ်အခုတော့ကျုပ်တို့တွေကအကြောင်းတော့သိတယ်လို့ပြောပေမဲ့အကြောင်းမဟုတ်တာတွေကိုအကြောင်းလောက်ပြီးတော့သိတယ်သိတာရဖြစ်နေတတ်ကြတယ်ဗျာ
အဲ့လိုဖြစ်နေတဲ့အခါကျတော့လည်းပဲမှားကြတယ်လို့ပြောကြပါလို့ဒါလို့အကြောင်းမဟုတ်တာတွေကိုအကြောင်းလုပ်ပြီးသိနေတယ်လို့ဆိုရင်တို့လူမှာဖြစ်တဲ့ဖြစ်တစ်ခုဖြစ်နေပြီဆိုဘာကြောင့်ဖြစ်တယ်လဲလို့ဆိုရင်ဖြစ်တဲ့အကြောင်းကတော့ဒီမှာရှိတယ်ဒါပေမဲ့နောက်ဘဝပြီးခဲ့တဲ့ဘဝကပြုလုပ်ခဲ့တဲ့ကံတရားရဲ့အကြောင်းအကြောင်းဒီမှာဖြစ်နေတာလို့ဆိုတာမျိုးလို့လို့တော့အကြောင်းမဟုတ်တာကိုအကြောင်းလို့တော့အကြောင်းပြောမယ်အကြောင်းပြောမယ်ဆိုရင်တော့အကြောင်းမဟုတ်တာကြီးကိုအကြောင်းပြောတော့လေအကြောင်းမဟုတ်တော့ဘူးလို့ဒီလိုပြောရပါတော့နော်ဒါအကျိုးတို့ဘုရားဘာသာသာလားလို့နေတော့တခြားဘာသာတွေလည်းဒီနည်းလောက်ပဲကိုယ်မှဆင်းရဲနေတယ်သုံးမဟုတ်ချမ်းသာနေတယ်အဲ့ချမ်းသာခြင်းရဲ့ဘာဖြစ်လို့ဖြစ်နေတာလဲဆိုရင်ဇာတိခင်ရဲ့အလိုတော်ပေါ့ဟောသူတို့ကလည်းပဲအကြောင်းကိုကျုပ်တို့လိုတောင်းရှုလို့ရှုလို့မဟုတ်တော့ဘူးရတဲ့ခင်ဆိုတဲ့တယောက်တည်းကနေပြီးတော့တိုင်ခံပြီးတကလားဒါမကောင်းတာအတွက်လည်းပဲဘုရားသခင်ပဲကောင်းတာအတွက်လည်းပဲဘုရားသခင်ပဲဆိုတော့တကယ်ဘုရားသခင်ဆိုတဲ့ဟာကြီးကသူတို့လည်းသိတာလည်းမဟုတ်ပါဘူးအဲ့ဒါကြီးကိုတကယ်ပင်မအကြောင်းကြီးလောက်ထားပြီးလို့ဆိုတဲ့အခါကျတော့ပြီးတော့လူတွေအကုန်လုံးအကုန်ကြတော့ဘောလို့သူပြောရပါဘူးအကုန်ကြတော့မှာပေါ့လို့သာပြောရမယ်အဲ့ဒီဘာသာဝင်တွေကပဲသိပ္ပံပညာတွေတော့ကျင်းနေကြတာဗျာနော်ပြောမှသိရင်တော့သူတို့ဘာလို့ပေါ့လို့ပြောချင်းပြာကြီးပေါ့ဗျာအဲ့ဒါလဲကျုပ်ရဲ့အေးလေးထောင်တဲတော့ကပြောခဲ့ရပါတယ်ဗျာဘယ်လိုပြောရတော့လဲဆိုတော့ဒါကဘာကြီးတိုးတက်လာတာလို့အဲ့ဒီခရိယဘာသာကိုကိုယ်ပဲလူတွေကခရိယဘာသာကိုတော်လန်အားနေတိုးတာတိုးတက်လာတာလို့ကျုပ်ကပြောရတော့ကွန်မြူနတီတယောက်ကနေပြီးတော့တခါတယ်ဘုရားပါပဲဆိုပြီးတော့ကျုပ်ပြောတယ်ဗျာအဲ့လိုပြောတယ်အဲဆိုလိုတာကတော့တကယ်တွန့်တက်လာတာခရိယဘာသာအကုန်လုံးကိုဖန်ဆင်းတယ်လို့ပြောတယ်ခင်ဗျာအာမဟုတ်ဘူးကွာလို့တချို့ကတော့ထင်တယ်အကျဉ်းလူလိုတွေးနေတဲ့လူကမဟုတ်ဘူးလို့ထင်တယ်မဟုတ်ဘူးလို့ထင်အောင်ကလည်းပဲအုပ်စုကြီးလိုက်ဟုတ်တယ်လို့ထင်နေတဲ့လူတွေကြားထဲမှာမဟုတ်ဘူးလို့ထင်ရင်လူအယူဖြစ်မှာဆိုတော့သူတည်းရဲရဲမပြောရဲရဲမပြောရဲတာလည်းမကဘူးသူကသူချိန်ပြီးကြာတယ်အဲ့လိုဆိုရင်ဘုရားသခင်ဖန်ဆင်းတာမဟုတ်လို့ရှိရင်ဘာဖြစ်လို့ဖြစ်တာတုံးလို့ဆိုတာကိုငါတို့ပြောထင်ရတယ်ငါတို့ပြနိုင်ရမယ်အဲ့လိုဆိုတော့ဘာဖြစ်လို့ဖြစ်တာဆိုတာပြနိုင်ဖို့ရတယ်အကြောင်းကိုရှာကြတာလေရှာကြရင်ရှာကြရင်ကနေပြီးတော့တခါတည်းဟိုရေနွေးငွေအင်ဂျင်တွေပါတယ်ဖြစ်တဲ့အချိန်ဒီပေါ့တန်တုံးကြီးတွေကနေပြီးတော့အသက်ဝင်ပြီးတခါလာကလူတွေကိုတဲပိုးသွားတဲ့ရင်ရထားတွေဖြစ်အောင်လုပ်နိုင်တဲ့အဆင့်တွေပါလေ။ဆက်ရန်နေရာတွေလုပ်နိုင်တဲ့အဆင့်တွေရောက်သွားတော့ပြောမစင်တော့ဒါကဲဘုရားသခင်ဖန်ဆင်းလို့လားဆိုတာမျိုးလို့သူတို့အန်တုတော်တာလို့သူတို့ပြောရမှာဗျာ။အဲ့လိုမျိုးလို့ဘာဖြစ်လို့ဘုရားသခင်ကိုသူတို့ကနေဆန်းကျင်တာတော့မျိုးမေးတော့သူတို့ကလူတွေလူဆိုတော့ဒါလူသိရှိတဲ့လူဆိုတော့ဘုရားသခင်ဖန်ဆင်းတယ်လို့ဆိုတာဟာသူတို့မလို့လား။အဲ့မလို့လားတဲ့အတွက်ရသည်ကဘာလဲနာမဟုတ်ဘူးလို့ ਆ လဲပဲပြောလို့ရတယ်ကိုလည်းဘာမှမလုပ်တတ်တော့အခက်ဖြစ်နေရောကြံနေကြပါအဲ့ဒါဆိုတဲ့အရာကိုတွေ့အဲ့ဒီအဲ့ဒါဆိုတာတွေ့တော့ဟောဒီအဲ့ဒါဘယ်တော့မှခွဲလို့မရတော့ဘူးလို့ဒီလိုပြောရနေပြီတော့ဒါခွဲလို့မရဖြစ်မလားပါဆိုတော့အဲ့ဒါကိုနီးနီးနဲ့ခွဲကြပါဟောအဲ့ဒါခွဲတော့အဲ့ဒါနဲ့မှာအီလက်ထရွန်ပါတယ်နျူထရွန်ပါတယ်ပရိုတွန်ပါတယ်ဘာလို့ပြောတော့အဲ့လိုကနေမှပါရမဘလောက်ပါတော့လို့ဆိုလို့ရှိရင်အီလက်ထရွန်တစ်ခုတည်းပဲတစ်လုံးတည်းပဲပါတဲ့အက်တမ်လည်းရှိတယ်။အဲ့ဒီတစ်လုံးအီလက်ထရွန်တစ်လုံးတည်းပါတဲ့အက်တမ်မှာဆိုနျူထရွန်နဲ့ပရိုတွန်ကလည်းခလဲကောင်းကနေပြီးတော့တစ်လုံးစီပူပြီးတော့နေတယ်နှလုံးသွင်းပါတယ်။ဟောအဲ့ဒါဒါဒရဂျင်တစ်မျိုးပေါ့။ဟိုက်ဒရိုဂျင်ဒရဂျင်ဆိုလို့ပြောရတယ်။ဟောတော့နှလုံးပါတယ်။အီလက်ထရွန်ကနှလုံးပါတယ်။တွေ့တယ်ကိုယ်လာတော့ဒီမျက်စိနဲ့ဘယ်လိုမှမမြင်ရတဲ့ဟာတွေသူတို့မှန်ဘလူးတွေပါတယ်အစွမ်းနေတဲ့ခါတဲ့လောက်ကြရရနေပြောအီလက်ထရွန်နှလုံးပါတယ်အပြင်ထဲကနျူထရွန်နဲ့ပရိုတွန်လည်းနှလုံးပူးပြီးတော့ခလဲကောင်းနေနေတယ်အဲ့ဒီအပူးကိုအီလက်ထရွန်ကလှည့်နေတယ်ဟောအဲ့ဒါဟီလီယမ်ဆိုတာသူတို့ဒီလိုပြောတယ်ကြည့်တာပြီနော်လူတွေတိသွားလိုက်တာအเจ้าနေကိုရှာကြရင်ရှာကြရင်ဟန်နေပြောတိသွားတာဗျာအဲ့ဒီကနေပြီးတိုးတက်လာတာ။အဲ့တော့ခရိယနေရာရှိရနေပြီးတော့တိုးတက်လို့ခံတော့ခရိယနေရာဟုတ်လို့လို့မအောင်ဘူး။ခရိယနေရာလည်းပဲဘုရားသခင်နဲ့အကြီးတဲ့အကုန်လုံးပိတ်ပြီးတော့လှုပ်ထားလိုက်တာဆိုတော့ကျုပ်တို့တဲ့တောင်းကျုပ်တို့နဲ့အတူပဲညံထဲပါပါလေကျုပ်တို့တဲ့တော့ဘုံညံထဲအောင်နော်။တကယ်တော့ကျုပ်တို့နဲ့အတူတူပဲအားရပါပါဗျာ။လူအားတွေရှိရပါ။
မခန့်ရင်သောအာကြီးတဲ့ခါကျတော့မခန့်ရင်သောလည်းပဲခရိယံဘာသာဝင်ကခရိယံပေါ်မှာပူပြီးမခန့်ရင်လောက်ဘူးဗုဒ္ဓဘာသာဝင်ကဗုဒ္ဓဘာသာပေါ်မှာတိတ်မခန့်ရင်တာမဖြစ်လောက်ဘူးဘာလို့လဲဗုဒ္ဓဘာသာကစတဲ့ဖြတ်တဲ့သူနဲ့ဆန်းကျင်တဲ့သူဗုဒ္ဓဆန်းကျင်တဲ့သူကိုစတဲ့ဖြတ်တဲ့ဆိုတာမလုံးထဲ့ဘူးဗျာအခုခေတ်ကြုတ်လို့ကြမှာပဲထောက်ချခံရတော့တာတော့ဒါအဲ့ဒါတော့မှတော့ဒီဘက်ကမှမလုံးတာဗျာနော်အဲခရိယံကတော့သူ့စမ်းကျင်တယ်ဆိုလို့ရှိရင်မိဘုံနဲ့ထည့်ပြီးတော့မိချုပ်ပြီးတော့ပြတ်တာတွေပါလေဒီလိုပြီးနေအုပ်ချုပ်တယ်လို့ပြောတယ်ဗျာအဲလိုဆိုတော့လည်းပဲဒါခရိယံဘာသာဝင်ကလည်းပဲခရိယံမိုးရတော့မှာပေါ့တော့ရက်ဆက်တဲ့ရိုက်ဆိုင်တဲ့ဘာသာဆိုပြီးတော့မလုပ်ချင်ဘူးပေါ့အဲလိုကနေပြီးစမ်းကျင်ရာကနေပြီးတော့ဟောဒီသိပ္ပံပညာတွေခေါင်းကားပြီးတကလားဒီကြီးစမ်းဆိုပြီးတော့ဖြစ်တဲ့ခုတို့ဥရောပမှာထလာတယ်ဗျာအခုတော့ကျုပ်တို့ကသူတို့နောက်လိုက်ဖြစ်နေရတော့ပေါ့ဗျာအမှန်တမ်းဗုဒ္ဓသာဒီသဘောဓမ္မကိုပြီးပြင်းပြင်းနဲ့ရှေ့ဆောင်ပြီးဟောခဲ့တာကဒီကနေ့ဒီထုံးကနေကျုပ်တို့ရဲ့ရှေ့ဆုံးကရောက်တော့မှန်ပါဗျာဘာဖြစ်လို့လဲဆိုတော့အင်မတန်ကြောင်ကြောင်ကြိုးကြိုးတွေကိုဟောတွေးစရာခေါ်စရာရှိတာကိုဒါလည်းအတွေးခေါ်ခိုင်းတာကိုအခုတော့ဗုဒ္ဓဘာသာလည်းပဲဘုသူ့ကိုသူတို့လိုပဲနောက်ဘဝကလုခဲ့တဲ့ကံကြောင့်အကောင်းတွေဖြစ်နေတာသို့မဟုတ်ဆိုးတွေဖြစ်နေတာ ਨੇ လှုပ်လိုက်တဲ့အခါကျတော့ရတ္တိနဲ့ကတော့ထတ်တူပဲလို့ပြောရမှာပါဗျာတကယ်တော့ကြုံပြောချင်တဲ့စကားတွေကတော့မင်းကပြောခဲ့တဲ့ဟာကိုဒီကနေ့ပြန်ပြီးညှက်တဲ့သဘောမျိုးနဲ့ပြောပါလိမ့်ကြကြုံပြောချင်တာရဲ့ဦးတည်ချက်ကဘာလဲလို့ဆိုလို့ရှိရင်ဒီရုပ်လို့တရားတွေလို့ဆိုတဲ့ရာဟာတရားတွေညှက်ခဲ့တာမဟုတ်ပါဘူးလို့ဆိုတာကိုအပြီးပြောနေတာဗျာဒီနေ့၃ရက်ပြောင်းဖြစ်ပါပြီဒါပြောနေတော့ပါပဲတရားတွေညှက်ခဲ့တာမဟုတ်ပါဘူးကျုပ်တို့လူတွေကနေပြီးတကလားလူတွေအစီယုံပြတ်သွားမှာလို့မလို့လားလို့လူတွေအစီယုံယုံပြတ်စေနိုင်သဘာဝတရားတွေဒီတို့သဘာဝတရားတွေဖြစ်ပြီမဲ့အဲ့ဒီသဘာဝတရားအတိုင်းတော့မနေချတော့ဘူးအဲဒီသဘာဝတရားကိုဆန့်ကျင်ကြရအောင်ဘယ်နဲ့သဘောဝတရားကိုဆန့်ကျင်ကြအောင်ဆိုတော့ဟုတ်တယ်တယောက်ပြင်းစီတယောက်ကိုးတယ်လို့တယောက်အတက်ကိုတယောက်သတ်တယ်လို့တယောက်ကာမမတိန်ကိုတယောက်ကနေပြီးကျင့်တယ်လို့ဆိုပါဗျာဒါတွေကသူ့သဘောဝတိုင်းဖြစ်တဲ့အရာတွေသဘောဝတိုင်းဖြစ်တဲ့အရာတွေဖြစ်ပေမဲ့ဒီသဘောဝအတိုင်းသာကျင့်နေမယ်ဆိုရင်လူတွေစုပြီးနေကြရတာကနေပြီးတဦးနဲ့တူစိတ်ဝမ်းနေပွဲလိမ့်မယ်စိတ်ဝမ်းနေပွဲရင်တော့လူတွေရဲ့ဒီကနေ့လို့စုပေါင်းပြီးနေထိုင်ခြင်းကြောင့်ဖြစ်ထွန်းလာတဲ့တိုးတက်မှုတွေဟာပျောက်ပြက်သွားလိမ့်မယ်ဆိုးရွားသွားလိမ့်မယ်စုလို့လူတွေဒီကနေ့လောက်တိုးတက်တာတော့ပေါ့တကယ်လို့သာဒီအစုပွဲသွားရင်တခြားတိရစ္ဆာန်အနေနဲ့အတူတူနေမှာပဲပေါ့ဥပမာမြောက်တရားဒီကနေ့အထိမီးဟူတော်အသုံးချတာဖြစ်နေပြုတ်လို့လူတွေဆိုလို့ရှိရင်မီးနဲ့စားလျောင်းလို့ဘလောက်အသုံးချပါလဲဆိုရင်ဟိုလောဘိတာလိုကြီးမိုင်တဲ့အဝေးကြီးကမီးတောင်ကျွတ်ကစီကိုတွယ်ပြီးသလားကျွတ်ရဲ့တိုက်ခန်းတဲ့စီအထိလျောင်းလုံးထိုင်နေတာမီးနဲ့စားလျောင်းလို့တော့ဖြစ်ဝိဇ္ဇာပဲလို့ကိုပြောရတော့ရှိပါတယ်ဗျာတောက်ကင်လေးပြန်ကြီးတက်တယ်ဆိုလဲမီးနဲ့တက်ရတာပဲဟိုမော်တော်ကားကြီးတစ်မြုပ်နဲ့တစ်မြုပ်သွားတယ်ဆိုလဲမီးနဲ့သွားရတာပဲဘာလို့ဆိုမီးကတကယ်အရှင်ပဲလို့ပြောရမှာပါဗျာအင်းဒီတစ်ခုလည်းဖို့အတွက်မီးမပါပဲတဲ့ဘယ်ဖြစ်မှာလဲအဲလို့ဆိုတော့မီးအသုံးတတ်သုံးချတတ်တာကထိတ်ဆုံးကိုရောက်တော့လို့ဆိုတဲ့ခါကြတော့ကျန်တဲ့တရိစ္ဆာန်တွေနဲ့ကျုပ်တို့နဲ့ချားထားသွားတာပေါ့ဗျာအဲလိုမျိုးလို့ဖြစ်တဲ့အတွက်ကျုပ်တို့တွေကတော့ဖြစ်တကယ်သာစုပြီးမနေခဲ့ကြရရင်စုပြီးမနေခဲ့ကြလို့တယောက်နဲ့တယောက်လည်းပဲမေတ္တာတွေတုံးပြီးတကလားတယောက်ကတယောက်ဦးတဲ့လူကတတ်မယ်လို့ဆိုတဲ့အဖြစ်မျိုးစီအထင်ကြားလူတွေရောက်သွားကြပြီဆိုရင်အဲဒီသူတွေဘယ်လိုလုပ်တိုးတက်လို့ရပါလဲပေါ့အဲကျုပ်တို့မနက်ခင်းကလမ်းလျှောက်ပါတယ်မနေ့ကမနက်ခင်းကလမ်းလျှောက်တယ်ကိုဘက်တော့ဝေးဝေးကိုကျုပ်တို့ကလျှောက်သွားတဲ့အခါကျုပ်တို့ခွေးတက်ချင်ကျုပ်တို့တော့လိုက်လိုက်လိုက်ကိုတတရားရောက်တဲ့အခါကျဆွေးတက်တော်ပါနေပြီးတော့နောက်ကလိုက်လိုက်ကျုပ်တို့ကမြောက်ခင်းကိုရောက်ကြတယ်လဲတော့အင်းအပြန်ကြရတာဒီခွေးကဘယ်လိုနေလိမ့်မယ်လို့ကျိုးတော့အောက်မေ့တယ်အဲတကယ်တော့ဟိုကခွေးတက်တော့ဒီကခွေးကောင်းတော့အဲဒီခွေးကဘာလို့ကဘာလို့လူရှုံးရပါပေါ့အဲ့တော့ဘာဖြစ်လို့ဆိုခုအရှိတ်အချံနဲ့ဝင်မွေးတော့တော်သွားတယ်ကျိုးတော့မသိလိုက်ပါဘူးအဲတော့ခွေးပြန်ပေးကြနဲ့တော့ခါလို့နောက်လဲကြည့်ရမရှိဘူးရှိရောက်ရောက်ကိုအရှိတ်အချံနဲ့ဒီခွေးတက်ပြီးဆိုတာဒီခွေးကိုတော့မွေးတော့ဒီခွေးတွေကလည်းအဲ့ဒီကမှမြင်တဲ့အခါကျနောက်ကနေလိုက်တော့တာပါဗျာလိုက်ပြီမဲ့သူ
ူတို့ပြေးတော့တော့ဒီကပြေးလည်းပြေးနိုင်တာရှိရနေကစုံပေါက်ပြေးတာဟုတ်လားကြည်လန်းတော့တွေ့ကြိုက်ပါလားတွေ့တယ်တော့ကိုမုန်းတဲ့ကောင်ကိုကြိုက်တာကိုယ့်ရင်ကခွေးမုန်းတဲ့ကောင်ကခွေးကိုကြိုက်တာတော့ကျွတ်တို့လူတွေလည်းပဲဘာလို့ပါလဲပေါ့တကယ်တမ်းကတော့အဲ့လိုများဖြစ်ပြီးလို့ဆိုလို့ရှိရင်စိတ်ဝမ်းကွဲပြီလို့ရှိရင်တော့ကိုမုန်းတဲ့ကောင်ဟာကိုယ့်ရင်ကပဲအဲ့လိုဖြစ်မှာတော့ကိုမုန်းတဲ့ကောင်ကိုယ့်ရင်ကလို့ဆိုတဲ့အခါကျတော့စိုက်ကြိုက်ပါပဲပြောတာအဲ့လိုပဲတကြပြကြကြဘယ်လိုလုပ်ပြီးတုံးတာလဲဘယ်လိုလုပ်ပြီးတော့အတိတရားတွေဆိုရကြပါတုံးတော့ကျုပ်ရဲ့လူတွေအတိတရားရကြတာတွေအကြောင်းတွေကိုပြောပြတယ်အာလူတွေအားလို့တကယ်ကြတော့တယောက်နဲ့တယောက်စကားပြောတတ်ရာနေပြီးအတိတရားရတာဟာလို့စကားပြောတတ်ရာနေပြီးဒီတဲ့တိုးလာတဲ့ခါကျစာရေးတတ်လာတယ်လို့စာမှတ်တည်လာတယ်လို့အဲ့ဒီခါကျတော့အတိတရားတွေကတိုးထားနိုင်လျှောက်ထားနိုင်ဟိုအတိတ်ကအတိတရားတွေစီထီလည်းမှတ်တမ်းမှတ်ရတယ်တင်ထားနိုင်တယ်ဆိုတော့ပို့ပို့ပြီးတော့လူတွေကသိကြရတယ်တိုးတက်တိုးတက်သွားတာလို့အလကားနေရင်လူကောင်းထဲမှာအတိတရားဖြစ်လာမှာမဟုတ်ဘူးလို့ပြောကြတယ်။ဥပ္ပါဟောဒီဟောဒီမိတ်လေးတရားသူနာမကြ။နာမကြတဲ့အခါကျတော့သူစကားမပြောတတ်ဘူး။ဘာဖြစ်လို့လဲ။သူများစီကဘယ်လိုပြောတယ်ဆိုတဲ့အတာမျိုးမကြတဲ့အခါကျတော့သူမပြောတတ်တာပေါ့နော်။အဲဒီလိုပါပဲ။မထည့်ဘဲနဲ့ကတော့မဝင်ဘူးလို့သူတို့ပြောရမှာပေါ့နော်။ထဲ့ပါတာဝင်တာလို့ဆိုတဲ့အခါကျတော့တဲ့လူတွေစုပြီးတော့ထဲ့ကြပါပါဝင်တာဆိုတော့အဲ့ဒါကနေပြီးတော့လူအစုရဲ့တိုးတက်နေတဲ့ဖြစ်ထွန်းနေတဲ့ဟာကိုလက်မထောက်ပြီးနေဖို့ရအကြောင်းရှိရှိ။အော်တို့စုကြည့်ရတာဖြစ်တာ။တို့အစုကဘယ်တော့မှရှိတာဆိုတာမျိုးကိုရှေ့ကတည်းကသိခဲ့ကြတယ်။တိလို့သာရှေ့ကတည်းကအချုပ်ချာလို့စီကံကလတာဖြစ်နေထားခဲ့ကြတာ။ဒီစီကံကလတာဖြစ်နေထားကြတာကိုကျွတ်တို့ဘုရားဖျားလည်းပြောတယ်။သာဝတိလာဆိုတာရှေးကသဘောခဲ့တဲ့အရာလို့ဆိုတာမျိုးပေါ့ဗျာ။ပြောလို့သာဝတိလာဆိုတဲ့တရားကလည်းပဲလူအချုပ်ချာပဲဗျာ။အဲအဲ့လိုဆိုတော့အဲ့ဒီသာဝတိလာရှေးကထားခဲ့တယ်။ဟောခဲ့ပြောခဲ့ပြီသားစီ။ဘာဖြစ်လို့ဘုရားတရားပြောတရားလို့ပြောချင်တရားကြီး။ဒီသာဝတိလာကောင်းတယ်။သာဝတိလာတိုင်းလိုက်နာမှာဖြစ်တယ်လို့သိပေမဲ့အဲ့ဒီသာဝတိလာကိုပြောင်းမကျင့်နိုင်တာလောအောင်မထိနိုင်တာချိုးလောက်ခေါက်လောက်တဲ့အနေထားရှိတဲ့ပတ်ဝန်းကျင်ပေါ်တာရတာဒီလူကတော့ချိုးဖောက်ပြီးသားလို့ကိုပြောရမှာပါဗျာအဲ့လိုဆိုတော့ဘယ်လောက်ချိုးဖောက်เสียအနေထားရောက်လဲမချိုးဖောက်ဘူးလို့ဆိုတဲ့အဖြစ်ရောက်တာပေါ့သူစိတ်ပါလုံသွားပါဒါပါတိလာလောက်ပါပေါ့ဒီတော့တရားရတယ်တရားရတယ်ဆိုတာကိုစေယောကိုယောဒီလူအချုပ်ချာကိုမကျူးလွန်ကြတဲ့အနေထားရောက်ရောက်ပါပဲပြောစတော့လူအချုပ်ချာကိုထိကြောက်ရတယ်အာဒါအနှင်းခံထားတဲ့သူတွေအလုံးမရှိဖြစ်တော့ပါပါအခုတော့အဲ့ဒီသူတွေကအလုံးမနိုင်ဘူးဖြစ်နေပါတယ်အချုပ်ချာကိုထိကြောက်ရတဲ့သူတွေအာဒီအချုပ်ချာအာနာကိုထိကြောက်တဲ့အခါမှာထိကြောက်လို့မနိုင်ပါဘူးဒီကျုပ်တို့ဘာပြင်ပါအခုပြည်ရေးဌာနဆိုတာအချုပ်ချာနာကိုထိပေးရတယ်ဌာနပဲဗျာမှန်ပါသူတို့ဆိုရင်လည်းလူတွေတော့အများကြီးလို့ပြောရမှာပေါ့လက်နဲ့တွေကိရိယာတွေလည်းသူတို့မှာရှိတာပဲအဲဒါလို့ရှိပေမဲ့လို့လည်းသူတို့ထိရတဲ့လူတွေကလည်းတိတ်များတာလို့ဆိုတဲ့အကြောင်းနိုင်ပါဘူးဗျာမတိတ်မှုတွေလည်းပဲပွားစားတက်လေလူသားမှုတွေလည်းပဲဓာတိလန်ခိုးမှုဆိုတာတွေကတော့မပြောနဲ့တော့လို့ပြောမှာပါဗျာဗျာတောက်မှုစားမှုရင်းမြင့်မှုတွေအာတခါရဲ့ပြောမဆုံးပါဘူးတော့တော့ပြောရတော့နေတာရှိရဲ့အဲ့လိုမျိုးလိုဖြစ်နေတဲ့ခါကျတော့ဒီတိုင်းပြရဘယ်လိုလို့တိုးတက်လို့ရပါလဲဗျာလူတွေဟာမစည်းမမစည်းလုံးတာအချုပ်ချာဆိုတဲ့အရာနဲ့လို့ပြီးနေတဲ့ခါကျတော့အချုပ်မရှိအချာမရှိအချုပ်ချာမရှိတော့ပြောရရင်တော့လူတွေကကွဲနေကြပြဲနေကြတာပေါ့အဲ့လိုကွဲနေတစုတခြားကြီးပြဲပြီးနေတယ်စိတ်ဝမ်းနေမရှိနေဘူးလို့ဆိုရင်စိတ်ဝမ်းမမလုံးဘူးလို့ဆိုလို့ရှိရင်ဘယ်လိုလုပ်ပြီးဒီသူတွေချစာတိုင်ပါဘူးဒီသူတွေဘယ်လိုလုပ်ပြီးတော့လဲစိတ်ဝမ်းဖြစ်နိုင်ပါဘူးလို့ဘယ်လိုပြောရမလဲဗျာအဲ့တော့ကျွတ်တို့တိုင်းပြည်ခုမွဲတယ်လို့ပြောတယ်ဘာဖြစ်လို့မွဲတာလဲလို့မေးလို့ရှိရင်ကာလတစ်ခုကိုကျွတ်တို့ဖြတ်တန်းလာခဲ့ရတယ်အဲ့ဒီဖြတ်တန်းလာခဲ့ရတဲ့ကာလကကျွတ်တို့အချုပ်ချာတွေကိုဂယုမဆိုင်တယ်ကျွတ်တို့အချုပ်ချာတွေကိုဂယုမဆိုင်တော့ကျွတ်တို့အချုပ်ချာတွေကိုလည်းပဲကျွတ်တို့ကလည်းပဲပြည်သူကလည်းပဲမလိုက်နိုင်ဘူးမလိုက်နိုင်တဲ့အခါကျတော့ခင်းသလိုကျဲကြရတယ်ခင်းသလိုကျဲတဲ့အခါကျလူတယောက်ကိုတယောက်လည်းအယုံကြီးနဲနေကြတယ်လို့ပြောကြတယ်အဲ့လိုဖြစ်မှတော့ဒီတိုင်းကဘယ်လိုမှစီဝါဖြစ်နိုင်ပြောရမှာပေါ့နော်
အနည်းဆုံးကြည့်လိုက်မယ်ဆိုရင်အပေါ်လွယ်ဆုံးပေါ်ပေါ်ပုံစံအနေနဲ့ဆိုရင်ရခိုင်ကလည်းရခိုင်လိုတစ်မျိုးမွန်ကလည်းမွန်လိုတစ်မျိုးကယားလည်းကယင်လိုတစ်မျိုးကယားကလည်းကယားလိုတစ်မျိုးရှားလည်းရှားလိုတစ်မျိုးကချင်လည်းကချင်လိုတစ်မျိုးချင်းလည်းချင်းလိုတစ်မျိုးဓမ္မထဲမှာဘောလို့မေးတော့လည်းပဲပါတယ်ဘဟုဇိဝါဘူချုပ်တိုင်းနဲ့ဇိဝါရေးစင်းနေမှာကြိုက်တယ်ဆိုတော့သူကလည်းပဲအဲ့ဒါကိုကြိုက်တယ်အဲ့လိုမဟုတ်ဘဲနဲ့တခါလေဒီမိုကရေစီဆိုပြီးတော့စနစ်မှာကြိုက်ပါတယ်ဆိုလို့ကြိုက်တယ်ဆက်ရှိတယ်လူတွေကတယောက်နဲ့တယောက်ဒါအဝေးဆုံးကွဲမှုကနေပြီးတော့ပြောလိုက်တာပါဒီအဝေးဆုံးကွဲမှုကစလိုက်တာတော့တယောက်တိုင်းဒီမှာကုန်းကွဲတာအဲ့လိုကွဲတာတွေကများလာတဲ့ခါကျစီလို့တော့မရနိုင်တော့အောင်ဖြစ်ကွဲကြပါလေလို့ဘယ်လိုပြောရမှာပေါ့နော်အဲ့လိုကွဲနေမှတော့အဲဘယ်လိုမှတာဒီတိုင်းပြာစီးပွားလုံးလို့လဲတဲမဖြစ်နိုင်တော့ဘူးလို့ဘယ်လိုပြောရမှာပေါ့တကယ်စီးပွားဖြစ်အောင်တက်ဆိုလို့ရှိရတော့ဖြစ်ဒီတိုင်းပြင်တကယ်ကြီးချအောင်တက်ဆိုရင်တော့ဖြစ်ဒီအချုပ်ချကိုဟာဒီအချုပ်ချဆိုတာဘုရားရဲ့ပြည်စီဘောဘုရားဘာသာတရားရဲ့ပစ္စည်းပေါ်ဘုရားဒီအချုပ်ချဆိုတာငတို့ပစ္စည်းတို့လူတွေဒီလိုသိကြပါဘူးဗျာဒီအချုပ်ချငတို့ပစ္စည်းဖြစ်တဲ့အတွက်ငတို့မလိုက်တာရဘယ်လိုလိုက်တာပါလဲဘယ်သူမလိုက်တာလိုက်တာငတို့လိုက်တာရပါဒီအချုပ်ချကဒီအချုပ်ချငတို့ကိုယ်တည်းကနေပြီးတော့ဘယ်လိုမှမထွက်ခွာပဲနဲ့ကိုယ်တည်ရှိနေတဲ့အနေထားဖြစ်ရမယ်အဲဒီလိုမျိုးလိုဖြစ်ဖို့အတွက်ဆိုလည်းပဲတို့ဘယ်လိုကြိုးစားကြလဲဗျာကျုပ်တို့ဗုဒ္ဓဘာသာတရားကစနစ်ပေးခဲ့တယ်ဒီချုံချကိုလိုက်တာထိုင်တဲ့စနစ်ကြီးစားတိုင်းပြည်အတွက်တကယ်ကိုယေရှုရှင်ကြီးကမ္ဘာလူသားအတွက်တကယ်ကိုယေရှုရှင်ကြီးလို့ပြောကြတယ်သူပေးခဲ့တယ်သူပေးခဲ့တာဘာပေးခဲ့တယ်လဲလို့ဆိုတဲ့အခါကျတော့လူတိုင်းလူတိုင်းသိနေတဲ့မကောင်းမှုဆိုတဲ့တရားကိုပယ်ထိုင်အောင်ကောင်းမှုဆိုတဲ့တရားကိုပွားနိုင်အောင်သူစနစ်ပေးခဲ့တယ်ဆင်းရဲဒုက္ခဆိုတဲ့တရားကိုသင်ခန်းစာယူနေအောင်အဲဆင်းရဲဒုက္ခကလွတ်မြောက်တယ်လို့ဆိုတဲ့အရာကိုဆက်ရောက်နေအောင်သူဒီအချက်၄ချက်ကိုဒီကိစ္စကိုဆောင်ရွက်နေအောင်သူစနစ်ပေးခဲ့ရဲ့ဗျာအဲ့ဒါလို့စနစ်ပေးလိုက်တဲ့အခါကျတော့ဒီစနစ်ကိုသာရအောင်ဒီစနစ်ကိုသာမိအောင်လုပ်နိုင်ကြရင်ဒီစနစ်ဟာမိအောင်မလုပ်နိုင်ဘူးအဲရအောင်မလုပ်နိုင်ဘူးလို့ဆိုတာမျိုးဖြစ်နေပါတယ်။ဘာဖြစ်လို့ဖြစ်နေတာလဲလို့ဆိုတဲ့အခါကျတော့ခုနလူအချုပ်အချာဆိုတာကိုလူတွေရဲ့ပစ္စည်းလို့မသိတာတစ်ချက်။လူအချုပ်အချာဆိုတာလူတွေရဲ့ပစ္စည်းလို့မသိတော့ဒီအချုပ်အချာလိုက်တာဟာလောကကြီးတစ်ခုလုံးအတွက်လို့မသိတာတစ်ချက်။အဲ့လိုမသိတဲ့အတွက်ခုနပြောခဲ့တဲ့အချုပ်အချာကိုပြစ်အောင်လိုက်တာတည်း။လူအချုပ်ချာလူတွေရဲ့ပစ္စည်းလူတိုင်းရဲ့ပစ္စည်းလို့မသိတာရဲ့လူအချုပ်ချာဒါငါတို့လိုက်နာရမယ်အရာငါတို့လိုက်နာလို့ရတယ်လို့ဆိုတာမသိတာရအဲ့ဒါမသိတော့ဘာဖြစ်ကြောင်းမသိတာနဲ့ပဲဒီအချုပ်ချာပြောင်းဖြစ်လို့မရတာလေအဲ့ဒါမသိတော့မာတိလာတယ်လို့ဆိုတော့ဒီအချုပ်ချာကိုနာရကြတယ်ဒီအချုပ်ချာကိုအပြည့်နာရကြတယ်လို့ဖြစ်တယ်ဘာလို့မင်းရကြတာလဲလို့မေးတဲ့အခါကျတော့အာဒါရမှငါကြီးချမ်းပါပေါ့ငါကြီးချမ်းရင်လို့ငါရကြတယ်လို့ဟောဒီလိုမျိုးလို့ပြောရတာတကယ်တော့ငါရမှငါကြီးချမ်းပါပေါ့လို့ဆိုတာတကယ်တော့သူအတ္တမဆန်လုံးဘူးလားလို့ဘယ်လိုပြောကြရပါတော့သူတကူကြီးချမ်းဖို့အတွက်တကူကောင်းအတွက်သူအလုပ်လုပ်တာသူကောင်းကျင်တာနဲ့သူလုပ်တာအဲဘာဝနာတွေဒါမကဘူးတိလာသောက်တည်လည်းပဲသူကသူကောင်းဖို့အတွက်တိလာသောက်တည်ဒါတာပြုရင်လည်းပဲသူရဖို့အတွက်ပဲသူဒါတာပြုခြင်းအဲ့တော့သူရဖို့အတွက်ဒါတာပြုတယ်သူရဖို့အတွက်တိလာသောက်တည်တယ်သူရဖို့အတွက်ဘာဝနာပွားတယ်ဒါပဲထွန်းရတယ်ကျုပ်တို့တိုင်းပြန်ပါဘာဖြစ်လို့အဲ့ဒါပဲထွန်းရတာလဲလို့မေးတော့လောကကမသိလို့လောကကိုမသိတော့ကိုယ်လည်းလောကသားတယောက်ဖြစ်ဖြစ်နေတယ်လို့ဆိုတာကိုဒါမရိပ်မိဘူးအဲဒီလိုမျိုးလို့ဖြစ်တဲ့အတွက်သူများကိုနိတအောင်လှုပ်လိုက်လို့ရှိရဲ့သူများနိတအောင်လှုပ်တယ်ဆိုရတာသူများအစုအမထဲမှာကိုယ်လည်းပါနေတာဖြစ်တဲ့အတွက်ကိုယ်လည်းနိတတယ်ဆိုတာကိုမသိဘူးအဲ့တော့လောကလို့ဆိုတာနာနဲ့တကွာအလုံးလို့
အဲ့လိုမျိုးလိုလောကကမသိတော့ကုတ္တကိုကောင်းလေးပဲကိုလုပ်တယ်ဘလူးလေးလေးမတည်ပါပြီးရောဆိုတဲ့ဘောမျိုးဒါနလည်းပဲသူတို့ကိုကောင်းပြုတယ်သီလလည်းသူတို့ကိုကောင်းစောင့်တည်တယ်ဘာဝနာလည်းသူတို့ကိုကောင်းမဲ့သူပွားများတယ်လို့သူတို့ပြောရပါဗျာအဲ့တော့အဲ့လိုမျိုးလိုဖြစ်နေတဲ့အတွက်ဒါဘာသာတရားကိုလိုက်ပါလိုက်စားပါတယ်လိုက်စားပါတယ်ဆိုတော့ဘာသာတရားလိုက်စားလေကိုကိုအတွက်ပြောပါစင်တော့မေတ္တာကြီးအဲအတ္တနုဘောဟာအတုပါဒါခေါ်ပါဗျာ။ကာမုပါဒံဒိဋ္ဌုပါဒံသီလဝတုပါဒံအတ္တနုအတ္တဝါဒုပါဒံဆိုပြီးတော့ရှိတာဗျာတို့ကြားဘူးကြမှာဘာဥပါဒံ၄ပါးရဲ့ဟာ။ကာမုပါဒံကိုဝိသဒိဋ္ဌိတွေကသူတို့လည်းပြန်တိုင်းပါဗျာ။ပြောတယ်။ဒိဋ္ဌုပါဒံသီလဝတုပါဒံလည်းပဲမဲဒီဥပါဒံ၃ပါးသူတို့လည်းပြန်တိုင်းပါဗျာ။ဘယ်တော့ဒါပဲပဲလားလို့ဗျာ။တကယ်တော့မင်းတို့ကပယ်ဖို့အခက်ဆုံးအရာဖြစ်တဲ့ဥပါဒါကမင်းတို့ကပယ်မှမပယ်ပဲပယ်ဖို့အခက်ဆုံးဖြစ်တဲ့ဥပါဒါဘာလို့ဆိုတော့အတ္တလူအတ္တဝါဥပါဒါကိုလူပြောတယ်ဗျာဆိုလိုတာတော့ကိုယ်ဝါဒကိုယ်မှန်တယ်ဆိုတဲ့ဟာမျိုးပေါ့ဗျာအဲကိုယ်ပဲရခြင်းတယ်ကိုယ်ပဲဖြစ်ခြင်းတယ်အလုံးလုံးတာကိုယ်ဖြစ်ခြင်းလို့ပဲကိုယ်လုံးနေတယ်လို့ဆိုတဲ့ဟာကြတော့အတ္တဝါဥပါဒါပေါ့နော်အဲ့ဒီဥပါဒါကတကယ်အပြည့်ဆုံးဥပါဒါလို့ဆိုတာကိုဘုရားတုတ်တာကူပါအမိပြန်ဟောထားတဲ့ဟာကျုပ်တွေ့နေရတာအဲဆိုလိုတာကတော့ဖြင့်ကျုပ်တို့ကလည်းပဲအတ္တဝါဒဥပါဒါနေပဲလုံးချတာပြောကြပါဗျာကိုကိုအတွက်ပဲကိုလုံးနေတာပေါ့ဗျာကိုဝါဒအတွက်ပဲကိုလုံးနေတာလို့သူပြောရတော့ဒါဗုဒ္ဓဘာသာအတွက်စီဘာလို့ရမလဲတဲကပေါ့ဗုဒ္ဓဘာသာအတွက်မဟုတ်တော့လူချင်းဘူးဆိုတော့ဗုဒ္ဓဘာသာတွေပြောပြီဗျာခရိယာတို့မွတ်စလင်တို့အိန္ဒုတို့လည်းဒီကြီးလကောက်ပဲပြောကြပါပါဘာဖြစ်လို့လုံးလို့ဆိုတော့သူတို့လောကကိုမသိလို့လောကကိုမသိတဲ့အတွက်လောကစည်းကိုတို့လိုက်တာနိုင်ဖို့ရအတွက်ဒုဘာသာတရားတွေကသင်ကြားပေးနေတာလို့မသိဘူးမသိတော့ဒုဘာသာတရားတွေရဲ့သင်ကြားပေးချက်ကအဲ့ဒီလောကရဲ့စည်းလိုက်တာနိုင်ဖို့အတွက်ပေါက်ပြောက်ရဲ့လားထိရောက်ရဲ့လားလို့ဆိုတာလည်းပဲသိမှမသိတာဆိုတော့တို့အဲ့ဒါလည်းမလိုက်တာတော့အဲ့ဒါကြောင့်မို့လို့တို့အားဖြင့်ဘယ်ကမှကိုမဆိုင်တဲ့အဲတကယ်ကိုပို့ပို့ပြီးတော့ပဲညစ်ညစ်သွားစီတဲ့လုပ်ငန်းကိုလုပ်နေတာလို့ဘယ်လိုပြောရမှာဖြစ်ပါလဲဗျာအဲအခြေအားတော့ရှင်းသွားပြီလားနော်အဲလို့ဆိုတော့နောက်နေ့ကြပါပဲဒီအကြောင်းအရာလေးကိုဆက်ပြီးတော့တကယ်ပြောကြအောင်နော်ဒါလေးလောက်ဆိုပဲခင်ဗျားတို့လည်းဝတ်သားကြရတော့ဖြစ်မယ်လို့ထင်ပါတယ်ဗျာဘာဖြစ်လို့လဲလို့ဆိုလို့ရှိရင်တကယ်တော့လောကကြီးရဲ့ဘလို့မှမမြင်ရနေတဲ့အရာတခုကိုကျုပ်တို့ဒါကျုပ်တို့အစွန်းနဲ့လည်းမဟုတ်ပါဘူးကျုပ်တို့ကစောစောပိုင်းကပြောတယ်ဗျာတရားဆိုတာမတရားရဲ့ကြောင်းများဖြစ်တယ်လို့ကျုပ်တို့စပြီးတာထက်လာကြပါလားဗျာတရားပလင်ကိုစတဲ့တဲ့ဆိုကြတဲ့ကကျုပ်တို့ပြောကြတာဟာတရားဟာမတရားရဲ့ကြောင်းများဖြစ်တယ်လို့ဆိုတာလူတရားလည်းပေါ့ဗျာမတရားလူတွေလုံးကြတာပဲအဲ့ဒီမတရားရဲ့ကြောင်းများတရားပဲလို့ဆိုတော့ဒါဘုရားကြီးကလာတဲ့တရားမဟုတ်ဘူးလို့ဆိုတာထင်ရှားလာပါဗျာဘုရားကဘာပြောလဲအဲ့ဒီတရားကိုရနိုင်ယူနိုင်တော့ဒီစနစ်ဖြစ်နေပတ်ဖို့ပေးတာဘုရားကြီးပဲဗျာကျုပ်တို့ကြားလဲအဲ့ဒါပေးတာခရီးအတော်မွတ်စလင်တို့ဟိန္ဒူတို့လည်းအဲ့ဒါပေးတာပေးတာရဲ့ချော်တာနဲ့ဒါတော်တာကတော့အကိုင်းတိုင်းပေါ့ဗျာအဲ့ပေးတာကတော့အဲ့ဒါပဲပေးတာဖြစ်တယ်အဲ့တော့ဒါကိုခင်ဗျားတို့ကပျော်ပန်းလှမ်းပြီးတကလားမြင်နိုင်တဲ့အဖြစ်ကိုအခုကြုံပြောဆိုတဲ့စကားတွေကပြီးတော့ရောက်ကြလိမ့်မယ်လို့ထင်ပါတယ်အဲ့ဒါကြောင့်မို့ဒါဝါသာစရာဖြစ်တဲ့အတွက်ဝါသာတင်ကြလိမ့်မယ်လို့အောက်မေ့ပါတယ်ကဲဝါသာတင်ကြတဲ့ဆေဝါသာတင်တဲ့အထိမှဖြစ်နေသုံးချိန်လောက်သာပြီးခေါ်ပြီးဒီကုန်းချုပ်ကြအောင်ဗျာအာရူပါ